Halo, Minglawa. Chini. Chanyo ya na sakon ya ni chanyo ya nyen bai lai chuli. Kali be pyo ma no. Halo, Minglawa. Chini ya ro. Pyo bu ba kong se ma mi yura ro wa. Chiyya bai ni pyo su ni ra ne pata bi. Mi gong li di si yin pi bi ma wa. Chiyya bai ni ma chanyo ya lo gu ki te. ထွန်းရဲ့ပစံအင်အားဇီလုံးညီညွတ်မှုသုံးခုတည်းကနေဇီလုံးညီညွတ်မှုကိုဥစားပေးပြီးပြောနေတာဖြစ်တဲ့အတွက်မိကွန်းလေးတွေရှိရင်လက်ရှိဖြစ်နေတဲ့လက်ရှိအနေအထားမှာသိချင်တာလေးတွေရှိရင်ကျွန်တော်လည်းကြည့်ကြည့်ပါမိကွန်းလေးတွေအဲ့တော့အများကြီးကိုတိချင်တာလေးတွေကိုကွန်မန့်ထဲမှာမိကုန်းလေးတွေရေးပေးပါ။အဲ့တော့ကျွန်တော်ဒီဆွေးနွေးဖို့အတွက်ချက်ပါကိုပိတ်တာဒီ live ဝင်ဆွေးနွေးမယ့်ကိစ္စကိုတော့မဖွင့်နိုင်ပါဘူး။အဓိကကတော့ကွန်မန့်တွေအနေနဲ့တစ်ဆင့်ပဲမိကုန်းလေးတွေကိုဖြည့်ပေးခြင်းပါတယ်။အားလုံးသိကြတဲ့အတိုင်းပဲလက်ရှိနေဦးဒေါ်လာရေးအနေထားအားလုံးသိသလိုတော့ပဲကျွန်တော်လည်းသိတာပါ။ကျွန်တော်လည်းဒီ online သတင်းနေရာတွေပဲသတင်းမီဒီယာတွေပေါ့အထူးသဖြင့်တော့တော်တဲ့မီဒီယာတွေဒီစမဒီအဝဒီခေတ္တဒီမှာနော်ဒီတဲ့မီဒီယာတွေကနေပဲဒီတဲ့သတင်းတွေလောက်ပဲအတိုင်းသာတဲ့မီဒီယာတွေကတန်လင်းခတ်ပေါ့နော်တဲ့မီဒီယာတွေကဒီတဲ့သတင်းတွေလောက်ပဲကျွန်တော်လည်းသိတာပါအဲ့တော့ကျွန်တော်ကတော့ကျွန်တော်အလုပ်ထဲနဲ့အများနဲ့နှိုင်းယှဉ်နေကျွန်တော်အလုပ်ထဲမှာဆိုရင်ကျွန်တော်တို့က shift လုပ်ရတာပေါ့နော်အဆက်ကတော့အများကြီးရှိပါတယ်ကျွန်တော်တို့ဒါနောက်နေ့တွေမှာပဲပြောပါတော့မယ်အဲ့တော့ကျွန်တော်ပြောသင့်ပြောထိုက်တာလေးတော်တော်များများပြောထားပြီးပါပြီမကြိုက်ခင်လည်းခီးသွားတော့မှာဖြစ်ပါတယ်ပြီးတော့ခီးမသွားခင်မှာလည်းကျွန်တော်အလုပ်ရှေ့ရက်ဆက်တိုက်ဆင်ပါတော့မယ်အဲ့တော့ကျွန်တော်အလုပ်တွေနဲ့လည်းအလုပ်တွေများပါတော့မယ်အဲ့တော့ကျွန်တော်အလုပ်ထဲနဲ့ပဲကျွန်တော်အများနဲ့နှိုင်းယှဉ်ပြီးစဉ်းစားကြည့်တယ်။ကျွန်တော်အလုပ်ထဲမှာကျွန်တော်တို့က shift ဖြစ်တယ်။ကျွန်တော်တို့ထက်မှာ manager တွေရှိတယ်။ကျွန်တော်တို့ကတော့ကျွန်တော်တို့အလုပ်နဲ့ကို shift နဲ့ပဲကိုကအများနဲ့ထည့်စဉ်းစားတယ်။ဥပမာအလုပ်တစ်ခုကကျွန်တော်တို့ကကိုကျွန်တော်မှာ team leading ရှိတယ်ပေါ့နော်။ leading ကိုကျွန်တော်တို့ကခွဲထားတယ်။သူ့လို့ကိုလို့ပေါ့။ခါသေးကိုကလည်းအားနေချက်ရှိလို့မလုပ်ဖြစ်လာတာတခြား team ကလည်းမလုပ်ဖြစ်လိုက်တာရှိတဲ့အခါကျရင် manager တွေရှုတော့ကတော့ဘသူလို့လို့သူတို့ကအလုပ်ပြီးစေချင်တာဖြစ်တဲ့အတွက်အဲ့တော့အပီးနေတာဖြစ်တဲ့အတွက်ကျွန်တော်တို့ကကိုယ်နဲ့မဆိုင်တဲ့အကြောင်းမူယူထားတဲ့အလုပ်ကိုကိုယ်အလုပ်မှာလာခိုင်းရင်စိတ်ဆိုးပါတယ်ဒီအချိန်မှာ manager တွေကိုကျွန်တော်တို့က policy policy ပြောပါတယ် manager တွေရှုထောက်ကအမြဲပြောတယ်ငါတို့တော့ကိူးမဆိုင်ဘူးဘယ်သူလို့လုပ်အလုပ်ပြီးဖို့လိုတယ်ဘာလို့ complaint ကသူ့စီလာတာဘူးအဲ့တော့မင်းတို့အချင်းချင်းညှိပြီးလုပ်ပါလို့ပြောတယ်အဲ့မဲ့ကျွန်တော်တို့အချင်းချင်းကဘရောမှမညီဘူးကျွန်တော်တင်းလေးတင်းကကိုလို့ရတဲ့လူကကိုနေတာပဲကျွန်တော်လည်းတစ်ခါတလေမိမှာနဲ့ကိုလိုက်မိတာပဲအဲ့တော့ကျွန်တော်အလုပ်ကိုသူများတင်းမှာသွားလုပ်ခိုင်းရင်သူများတင်းကစိတ်ဆိုးတယ်သူများတင်းရဲ့အလုပ်ကိုကျွန်တော်ရဲ့အချိန်မှာလာခိုင်းရင်ကျွန်တော်လည်းစိတ်ဆိုးတာပဲအဲ့တော့မန်နေဂျာတွေကိုကျွန်တော်တို့ပြန်ပြောကြတယ်ဟာငါတို့ကအလုပ်ကိုခွဲထားတာပဲသူရဲ့အလုပ်ကိုငါတို့ကဘာလို့လုပ်ပေးရမှာလဲသူပတ်စံနဲ့သူလည်းပတ်စံယူတာငါလည်းပတ်စံယူတာမန်နေဂျာတွေအများနဲ့ပြန်ဖြေတဲ့စကားတခုရှိတယ်ငါတို့ငါတို့စိတ်ဝင်စားငါတို့စိတ်ဝင်စားတာလုပ်ပြီးဘာဖြစ်လို့လဲဆိုတော့ငါတို့ကဒီပြဿနာဖြစ်ရှင်းနေရတာအဲ့ဒီ manager တွေရဲ့အထက်မှာ senior manager တွေ head of state တွေပို့ဆိုးတယ်ဘယ်သူလုံးလုံးကိုကူးမဆိုင်ဘူးမင်းတို့မလို့စီမံခန့်ခွဲအလုပ်ပြတာပဲလိုချင်တယ်အဲ့ဒါကျွန်တော်တို့တွေဥတော်လိုက်မှာကိုဖြစ်နေတဲ့ပြဿနာပဲကိုကဘယ်နေရာမှာရှိနေတယ်လဲဆိုတဲ့အပေါ်မှာစဉ်းစားပြီးပြောဆိုနေကြရတာမေဂျီနာက80ခန်းတော့အောင်မြင်ပြီလားလို့ပြောရမယ်ဆိုရင်မှန်ပါတယ်80ခန်းတော့အောင်မြင်တယ်ဒါပေမဲ့ကျန်တဲ့20ခန်းတော့အလုံးမတက်ခဲ့ခဲ့တယ်စီရီယာ80ခန်းတော့မဖြစ်နိုင်ဘူးစီရီယာ50 60လောက်ပဲရှိမယ်တစ်စုံလုံးကတော့80ခန်းတော့ဖြစ်နေပြီဒါပေမဲ့ကျန်တဲ့20ခန်းတော့အလုံးမတက်ခဲ့ခဲ့တဲ့ကာလပဲ
ဒါဒီလိုပဲကျွန်တော်ဖြည့်ပြစီကျန်တဲ့တည်ရခင်တော့တည်ရခင်တော့တက်ပုတ်ကမပြပါအဲ့တော့ကာကြုတ်ကြီးမြေပြင်မှာရှိနေတယ်ပြီးတယ်ဟုတ်လားစူပောင်းချင်းစီအင်အဲ့ဒါလောက်များတဲ့စူဖယ်လို့ရပါမလားတဲ့ကာအလုံးတန်းကောင်းနေပြီကောမှာကျွန်တော်တို့ဒီအစိုးရတစ်ဖက်ကနေပြီးစစ်တပ်တွေကိုစနစ်တကျဖွဲ့စည်းထားတဲ့မြန်မာစစ်တပ်နဲ့မတူပါဘူးကျွန်တော်တို့ဒီအောက်ခြေကနေဘော်တွန်အပ်ကနေအပေါ်ကိုဖွဲ့စည်းထားတာဖြစ်တဲ့အတွက်ဒီဘော်တွန်အပ်ကိုအားလုံးအောက်ခြေကနေဖွဲ့ပြီးတော့အပေါ်ကနေစစ်တပ်ကြီးပုံစံစုစည်းနေတာဖြစ်တဲ့အတွက်ထင်တယ်လို့မလွယ်ပါဘူးဒီလိုပဲဖြစ်ရမှာပါအရောအဖြေကပါလဲဆိုတော့အားလုံးကိုစုစည်းလို့ရဖို့လွယ်မလားဆိုတာမလွယ်ပါဘူးမရလို့ရစိတ်တက်ကြမလားမကြပါဘူးကျွန်တော်စောစောကထောက်ပြတယ်လို့ပဲလीကျွန်တော်မန်နေဂျာတွေစီနီယာမန်နေဂျာတွေဟက်ဒ်စတက်တွေဒီဒီဒီပတ်မန်တွေကတော့သူတို့ကအလုပ်ပြီးတာပဲလို့ကျင်တယ်ကျွန်တော်တို့ကတော့အောက်ခြေမှာသူ့လိုကိုယ်လိုကန်နေကြတာပဲဒါအရှိတရားပဲဒါပေမဲ့ကျွန်တော်တို့အောက်မှာဖြစ်တဲ့ပြဿနာကိုအပေါ်ကဟက်ဒ်စတက်ကတာဝန်ယူရတယ်ဒါကြောင့်လည်းကျွန်တော်တို့မန်နေဂျာဒီခဏခဏအလုပ်တွေအပြောင်းရွှေ့ဖြစ်နေတယ်ကျွန်တော်တို့ကတော့ဒီအလုပ်ထဲမှာမြင်နေတာမန်နေဂျာတွေ6လတစ်ယောက်တနေ့တစ်ယောက်ပြောင်းနေကြတယ်အဲ့ဒါ organization ရဲ့သဘောတရားပဲကျွန်တော်တို့အလုပ်ထဲမှာတော့အရွယ်ရောက်ပြီးသားလူရှေ့ရောက်တော့မညီပါဘူးသူကသူ့လိုအောင်မဲ့အလုပ်ကိုသူတို့ပြီးအောင်မလုပ်ထားတဲ့ကတော့ပြဿနာကျွန်တော်တို့အချိန်မှလက်တယ်ကျွန်တော်ကသူတို့အလုပ်သလုပ်ပြီးရင်ကျွန်တော်လည်းမကြိုက်ဘူးတချို့တွေကလုပ်ကိုမလုပ်ဘူးထားခဲ့တာပြောချင်တာကရေးသားကိုတာပတ်စံကိုလုပ်လဲရှားတာဘလို့မပဲမကြည့်ဘူး။ငါကိုကအလုပ်ထဲမှာပို့လို့ရင်လည်းကိုပဲပို့ခိုင်းတယ်။အဲ့ဒီချိန်မှာစဉ်းစားတာငါလည်းပတ်ဆိုင်ရတယ်၊သူလည်းပတ်ဆိုင်ရတယ်။ငါကဘာကြောင့်သူ့တက်ပို့လို့ပြရမလဲ။အလုပ်ငန်းခွင်မှာကိုဖြစ်နေတယ်။ဒါပေမဲ့အပေါ်ကမန်နေဂျာတွေကအဲ့လိုမစဉ်းစားဘူး။ဘယ်သူလဲဘယ်သူလောလောမလောလောဖြစ်လိုက်ရင်သွားလုပ်ပဲ။ဒီချိန်မှာဖြစ်ရင်ဒီလိုလုပ်ပဲ။စဉ်းစားတာဘူးကြီးမတူပါဘူး။အဲ့ဒါကပဲနေရမှာဖြစ်ဖြစ်သူတို့တော်လိုက်အဖွဲ့စည်းမပြောနဲ့ကျွန်တော်တို့လုပ်ငန်းခွင်တစ်ခုမှတော့ဒီပြဿနာရှိတယ်မညီပါဘူးအဲဆိုမေးစရာစကားတစ်ခုရှိတယ်ဟိုတလုံးတော့ကကျွန်တော်တို့ထဲမှာကျွန်တော်တို့မရှိတဲ့နေပေါ့နော်ကျွန်တော်တို့ဒီမှာခွင့်ယူထားတဲ့နေပေါ့ကျွန်တော်တို့ဂျူဒီနေလည်းမဟုတ်ပါဘူးပြဿနာတစ်ခုတက်တယ်ပြဿနာသူတော့အလွန်အမတန်ကြီးတဲ့ပြဿနာတွေပေါ့ဘလက်ကောက်ဖြစ်တာတို့ကြည့်ရှင်တို့ကြည့်ကြည့်ဖြစ်တယ်အိန္ဒိယတာဝန်ကြားတဲ့လူ၂ယောက်ကကျွန်တော်တို့ဒီနောက်တင်းတင်းကတယောက်ကဒီမှာလူသစ်မနေတင်းရမှာသူတို့ကန်နာတာကန်နာတာလဲပါမနန့်ခန့်လို့လူမလျှောက်တဲ့ခါကျတော့အေဂျင်စီကနေတစ်စင်းတွေ့တဲ့လူကန်နာတာပြောချင်တာလူဖြစ်ရင်ပြီးရောကန်နာတာဒီလုပ်ငန်းမှာအတွေ့အကြုံလည်းမရှိဘူးဒါပေမဲ့သူစူးစမ်းခြင်းစိတ်တော့ရှိတယ်ဒါပေမဲ့လူသစ်ပေါ့နောက်တစ်ယောက်ကကျတော့အလုပ်ထဲမှာလုပ်နေတာ၃နှစ်၄နှစ်ရှိပြီသူကတော့နည်းနည်းလေးနှီးတယ်အင်းဒီကပြဿနာတက်တော့မန်နေဂျာ6ယောက်လောက်လည်းအကုန်လူသစ်တယ်ပြဿနာကြီးတက်ကြအောင်ဘယ်ရည်ဘယ်လိုစာအမှန်မသိတော့ဘေးဒုက္ခတွေဖြစ်တော့နောက်နေ့ကျွန်တော်လာတော့အားဒီလူတို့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 ပဲဖြစ်ကြတယ်ပေါ့ဒီလူတွေကအာမကိုပါဘူးပါညကျွန်တော်ကလည်းပါဇက်ကရှိတယ်သွားပြောလိုက်ပြီလေမန်နေဂျာအဲ့မလို့ခံထားတာပဲငါတို့ခံထားတာမှမဟုတ်တာမနေ့ဒီလူတွေတို့ပဲခံတာကျွန်တော်တို့ခံထားတာမှမဟုတ်တာသူတို့ပဲလူရှိရင်ဆိုပြီးဆွဲထည့်တယ်ပြဿနာဖြစ်တော့ဒီလူတွေမဖြေရှင်းနိုင်တော့အပြစ်ပြောရဲဆိုဘလို့လုပ်ကြမလဲမန်နေဂျာဆိုတာလေသူရောက်လာပြီးအခန့်သာအောက်မှာရှိတဲ့လူတွေကပြေပြင်းပြီးပြဿနာမတက်တာဝယ်လို့ကျင်းတယ်အလူတွေရှာခဲ့တော့လေတွေ့သမျှလူတို့ခံထားတယ်ဒီချင်းရှိတာတွေမရှိတာတွေမရှိတော့ဘာမှလို့ပြောရင်ဆရာဝန်ဖြစ်ရင်ဆရာဝန်လက်မှတ်ရှိမှခံလို့ရတယ်ဆိုတော့အနည်းဆုံးဆရာဝန်လက်မှတ်တော့ရှိတယ်ကျွန်တော်တို့အလုပ်တွေကတော့လက်မှတ်ရှိမှခံရမှာဖြစ်တဲ့အတွက်အခုကလူရှားနေတဲ့ခါကျတော့လက်မှတ်မရှိလဲအတွေ့အကြုံရှိတဲ့လုပ်ချင်ကန်ချင်နေစိတ်ရှိတဲ့ဆိုခံလိုက်ရတာပဲအဲ့တော့အဲ့ဒီအခက်အခဲတွေရှိတယ်။မတင်မောသားဖြစ်ဖို့တင်မောသားအင်ဂျင်နီယာဖြစ်ဖို့ကအင်ဂျင်နီယာလက်မှတ်ရှိရတယ်။တင်မောကပတိန်ဖြစ်ဖို့ကပတိန်လက်မှတ်ရှိရတယ်။ဒီမှာလည်းလက်မှတ်တွေရှိတယ်ဒါပေမဲ့အခုဖြစ်နေတာက UK နဲ့ကမ္ဘာက labor shortage ရဖြစ်တဲ့ခါကျတော့တွေ့သမျှလူဆွဲခံနေရတဲ့ဘဝတွေဖြစ်နေတယ်အတွေ့အကြုံတော့ရှိရမှာပေါ့လေ။ဒါပေမဲ့
သူ့လုံးတဲ့သူဒါတိုင်းလက်မှတ်မလို့တော့ဘူးအဲ့တော့ဘယ်လိုလုပ်ကြမလဲအဲ့တော့လုပ်ငန်းတွင်မှာကိုရှိတာကျွန်တော်ဘာလို့ဆိုလို့လဲဆိုတာနားလည်နိုင်ပါမလားတော်မိကုန်လေးဒီဖြည့်ပေးပါပါမိကုန်လေးဒီပဲဖြည့်ပေးကြပါလေဒီနေ့ကတော့ဗာကောင်းစင်မှာမတည်ထားသလိုအခုလက်ရှိနေထားကိုပဲပြောကျင်တာပါအဲ့တော့အားလုံးတော့လူတွေကသူကမျက်မှန်ချိုးလိုက်ပူပြီးအားရတယ်ဒါပေမဲ့စာဖတ်လို့မကောင်းအစောပြပြန်တက်နေရဒီမျက်မှန်ကလည်းဒီဂရီမမှန်တော့ဘူးပြီးမှပြန်လို့အောင်ဘယ်ဘက်တလုံးခွဲပြီးမှမျက်မှတ်ပြန်လို့အောင်အဲ့တော့အဲ့ဒီသဘောတရားပဲအဲ့တော့ကိုလေးလေးတခါတလေကြိုက်ခိုးတာပဲလေ။ညလာစား။ကိုခိုးရတဲ့အလုပ်တစ်ခုကသူများချိန်မှပြင်သူများလည်းစိတ်ဆိုးတာပဲ။အဲ့တော့ကျွန်တော်ဆိုအမြဲတမ်းပြောတယ် minimum contact လို့ကျွန်တော်အမြဲတမ်းပြောတယ်။အရန်လည်းမလုပ်နဲ့အရန်လုပ်ရင်အရန်ကိုယ်ယူပဲခိုင်းနေ။ကိုကြီးပဲ manager တွေပြောသမျှကိုဖြေနေရင်လည်းကိုယ်ယူပဲခိုင်းနေ။အရန်မလုပ်ပြန်ရင်လေကိုကိုတို့ကမကြိုက်ဘူးအဲ့တော့မြန်မာလိုပြောတယ်မလုံမရှုံမပြုတ်ပုံစံနဲ့နေတာအကောင်းဆုံးပဲဒါလုပ်ငန်းခွင်ရဲ့သဘောတရားပဲ qualification အရာရှိကိုနဲ့ပြောချင်တာကကိုကိုအလုပ်ထဲမှာ squeeze ပေါ့နော်ကိုကိုအဓိကကြက်နိုင်တဲ့လူပါအထီးမဟုတ်ဘူးပတ်စံပေးတဲ့လုပ်ငန်းရှင်မဟုတ်ဘူးကိုအထက်ကအုပ်ချုပ်နေတဲ့ manager ပဲအဲ့ဒီ manager ကကိုကိုညစ်ပတ်ပြီးဆိုရင်အကုန်လုံးကိုစိတ်ဒုက္ခရောက်အောင်မျိုးမျိုးပြီးအဲ့မန်နေဂျာနဲ့ကိုပြေးလည်နေနေရတာတတ်တာလေ။အော်တချို့တွေကရမ်းထက်တယ်။ရမ်းထက်တော့အမှန်လို့တည်းပြန်ပြောတယ်။အဲ့ဒီလူကမန်နေဂျာတွေကမုန်းပွားတယ်။ခဏတွေမကန်ဘူး။သူနောက်တော့ PR တွေညာသူလက်ထွက်ပြေးတာ။အဲ့တော့အများကြီးပြောစရာရှိတယ်။ organization တစ်ခုကအောင်မြင်နေတာမအောင်မြင်နေဘူးဆိုတာ။ပြောစရာအများကြီးရှိတယ်။အဲ့တော့ကျွန်တော်စောစောကပြောသလိုပေါ့။ကျွန်တော်တို့အလုပ်ထဲမှာဆိုရင်ကျွန်တော်တို့ရဲ့ shift position ကိုရှောက်ရှောက်လာတယ်ခေါ်တယ်ဒါပေမဲ့လာရှောက်တဲ့လူတော်တော်များများ qualify ဖြစ်တဲ့လူအလွန်အမှန်ရှားတယ်လက်မှတ်လည်းမရှိဘူးဒီအလုပ်ကိုလည်းတွေ့ဘူးတဲ့လုပ်ဘူးတဲ့အတွေ့အကြုံမရှိဘူးတချို့က shift တော့မလုပ်ဘူး shift ကသူမလုပ်ဘူးဆိုရင်အဲ့ချိန်စားချိန်မတူတာဖြစ်တယ်တက်ကြွတာတွေကမတူဘူးအဲ့ဒီခါကျတော့အဲ့ဒီ post ကလည်းလိုနေတာဖြစ်တဲ့အတွက်နောက်ဆုံးကျတော့ agency ဆိုတဲ့ဒီနိုင်ငံမှာຢາຍີອະລົກຕະມາດີໂອະລົກການຊາປວຍເອເຈນຊີຍານີ້ຂໍໄລຍາເຮັດກາເອເຈນຊີຫັ້ນແລ້ວຈ້ອງຈິນເນາະໂຕຟີຫັ້ນລູເດດັ່ງເມື່ອໂຕວ່າທູ້ເທໄລດາເບາະບໍ່ຢູ່ເນາະດາປາມິນແນ່ແລ້ວບໍ່ຮູ້ເລີຍອ່ຈິນມືແລ້ວປ່ຽນໄດ້ອັນນາມືລູມືນີ້ອະສາໂຕດັ່ງຄາຊິຈາຍແລ້ວເອເຈນຊີຫັ້ນລາແດ່ລູຫັ້ນແລ້ວຢີຈິນຊີແດ່ລູປາລາວ່າໄດ້ກາຊິແລ້ວບໍ່ປາອັນນາມືແນ່ລົງແກງກວນຣັນແນ່ຄາມາເຮັດກາອອກນີ້ແລ້ວລູດໍປີ້ນີ້ເດດັ່ງເມພິນດລောက်ຄາຍຫະປູຫະသွားလာတာအဆင်မပြေဘူးမင်းကဘာလို့ငါ့ကိုခိုင်းတာလဲဘာညာမဟုတ်တုတ်ထိုင်ရင်လည်းထိုင်နေမယ်ပြောချင်တာကခိုးချင်ကြတာပေါ့အော်ခိုင်းပြန်ရင်လည်းစူးစူးငေါငေါနဲ့မလုပ်ချင်တာတွေရန်ဖြစ်ရမှာဖြစ်တဲ့ခါကျတော့နောက်ဆုံးကျတော့ဘာဖြစ်လာလဲဆိုတော့မင်းလည်းမလုပ်ချင်နေငါလည်းမလုပ်ချင်နေငါလည်းမင်းကိုလာခပေးတာတော့မဟုတ်ဘူးငါချင်ကပြီးပြီးတာပဲဆိုပြီးတော့လူတွေကစကနေရန်စဲတွေလောက်ကြတော့လုပ်ငန်းတွေမှာဒီပြဿနာတွေအများကြီးရှိတယ်အဲ့တော့အန်ယူဂျီကစားတဲ့အခါမှာလေအဲ့ဒီပြဿနာရှိတာပဲဒီသူ့မှာလူမှမရှိတာတော့ရှိတဲ့လူနဲ့ပဲဖြစ်အောင်ပြရရတာပေါ့နော်အဲ့ဒီတည်းမှာပဲတော်လှန်ရေးမှာလေသူအာနာရှင်ကိုတော်လှန်ရေးတယ်ဆိုတဲ့အဆင့်ကနေစတာပဲလေပြီးမှသူစစ်တိုက်တာရေးချင်းကောင်းတာသူ့မှာစရိတ်တာကောင်းတာဒါမျိုးတွေပေါ့ဆက်ဆံရေးကောင်းတာဒါတွေအားလုံးကပြောစရာတွေရှိတယ်အခါတည်းရကြတော့ဟက်ကောက်နေနေပဲထည့်ထားရတာပဲအဲ့တော့လူတိုင်းလူတိုင်းကသူ့လုံးနဲ့သူကတတ်ချက်ရှိတယ်အပေါ်ကအုပ်ချုပ်တဲ့လူကအပြစ်ပြောတာပဲအပေါ်ကအုပ်ချုပ်လူကလည်းအဝါလူတွေအဝါလူကဘယ်သူလုံးလုံးလုံးစီချင်တာပဲအဲ့ဒါတစ်ဆင့်တစ်ဆင့်တာဝန်ခံမှုတွေကနေပြီးတော့ဒါလိုပဲသွားနေကြရတာပဲမှန်တာပေါ့အရေးတွက်ပြည်ပြီမယ်အရေးချင်းမပြည်ဘူးလေဒါမှမဟုတ်ဒီတိုင်းပြည်နေတာ
မယုံမရှိနဲ့ကျွန်တော်တို့ UK နိုင်ငံမှာအခုကျွန်တော်လှုပ်လှုပ်နေတဲ့ဆေးရုံဒီပေါ့နော်ဒီကျမကြီးလောကမှာပါမင်းနဲ့ဆရာဝန်ပါမင်းနဲ့ထူကူပါမင်းနဲ့သူနာပြုနော်အမြဲတမ်းခံထားတယ်မရှိတဲ့ကာမှာအဲ့လို agency ဆရာဝန်တော် agency ရှိတယ်ယုံလားမသိဘူးဆရာဝန်ကို agency ကနေဆရာဝန်တွေကိုအလုပ်ကင်ရှာဝေးဌာနဆူတာပြီးတော့အဲ့ဆရာဝန်နဲ့ agency နဲ့ပဲလုပ်လို့တယ်ဘာဖြစ်လို့ agency ကနှဆရတယ်သူကပါမင်းနဲ့မဟုတ်ဘူးအချိန်ပြည့်ပြုတ်နိုင်တယ်အစိုးရစီမှာတရားဝင်လုပ်ရင်လစာနေတယ်အဲ့တော့ဆရာဝန်တွေလည်း agency လုပ်တယ်သူနာပြုတ်လည်း agency ရှိတယ်ကျွန်တော်တို့လိုတာမန်နန်ကလင်နီကယ်ဝန်ထမ်းတွေလည်း agency လုပ်တယ်ဟုတ်တယ်နေစာနှဆရတယ်အမှတို့အဲ့လိုဟက်ကောင်အနေနဲ့ agency ကိုလူဖြည့်လိုက်တယ်ဆိုပါစို့ကျွန်တော်တို့ကဥမာတနင်္ဂနွေကို15ပေါင်ရတယ်ဆိုပါစို့12ပေါင်ရတယ်ဆိုပါစို့အဲ့ဒီချိန်မှာ agency ကနေစာကတနင်္ဂနွေပေါင်20ရတယ်ဒါပေမဲ့သူ့မှာခွင့်မရှိဘူးခန်းစားခွင့်မရှိဘူးမနေ့ပြင်မလာနဲ့ဆိုမလာတော့ဘူးဒါပေမဲ့လစာကျွန်တော်တို့လည်းများတယ်ဒါပေမဲ့ရောက်လာတဲ့ခါကျတော့သူကလူဖြည့်တာဖြစ်တဲ့အတွက်စိုက်အကြောင်းလည်းမသိဘူးအလုပ်အကြောင်းလည်းမသိဘူးရေးသားခုပြီးပြန်သွားတာပတ်စံကသူ့ကိုတိုက်သွားတာကျွန်တော်တို့ပါမနဲ့တွေကပိုလဲလောက်ရသေးတယ်လစာလဲနေတယ်သူတို့နဲ့လဲရံဖြစ်ရတယ်အမေအပေါ်ကမန်နေဂျာတွေကအဲ့ဒါစိတ်ဝင်စားဘူးအလုပ်ပြီးတာပဲလို့ကျန်တယ်အဲ့တော့new ban အကြောင်းမေးတဲ့လူကမေးတဲ့မိကုံးကမှားနေတာပါအဲ့တော့တိုက်ခိုက်နေတာဖြစ်တဲ့အတွက်အဲ့ဒီမိကုံးကိုကျွန်တော်ကမဖြေပါဘူးသူ့ရဲ့မိကုံးကိုလည်းကျွန်တော်ကရမှုလုပ်လိုက်ပါပါဘယ်လိုဖြစ်နေအဲ့တိုင်းဖြစ်နေတာအဲ့ကျွန်တော်တို့ဒီ stash of data တွေကိုသူကနောက်ပြီးတော့ private company တွေနဲ့အစားထိုးတယ်ကုမ္ပဏီတသေးလေးကိုဘာမှလို့ပြောရင်ဗျာကိုပိုင်အလုပ်တွေလို့အလုပ်သမားလေးငါရောက်နေလားအဲ့တော့အဲ့ဒီလူတွေနဲ့အစားထိုးပြီးအဲ့ဒီလူတွေကအကုန်ကြီးပွားသွားတယ်ပတ်စံလည်းပူရတယ်အဲ့လိုမျိုးမျှတယ်အဲ့ဒါဒီမိုကရေစီရဲ့လုပ်ငန်းခွင်ပဲအဲ့မဲ့ဒီတိုင်းသွားနေတာစနစ်ကဘယ်သူကသွားပြပြောမှာလဲပါဖက်ဆိုတာပဲမမမရှိဘူးခင်ဗျာကျွန်တော်ပြောပြီးသားလေ NUG မှာအာနာယူတွေပါတာမပါတာကသူ့ကိစ္စ NUG ကသူ့လို့သူ့လို့နေတာသူ့ကိစ္စဂျန်နဲ့အဖွဲ့စည်းတွေကလည်းသူ့လို့သူ့လို့နေတာသူ့ကိစ္စတကယ်လို့ NUG မှာအာနာယူတွေပါတာပါလို့ NUG ကိုမထောက်ခံကြည့်ဘူးဆိုရင်တခြားထောက်ခံတဲ့အဖွဲ့ရှိရင်သူထောက်ခံတက်ခိုက်စရာအကြောင်းကြည့်ဘူးလေအဲ့တော့အန်ယူဂျီမှာအာနာယူတွေပါတယ်လားဆိုတာကဟာဝေဖန်တာမဟုတ်ဘူးတိုက်ခိုက်တာဖြစ်သွားပြီဟုတ်တယ်ပတ်စပ်ပုံမရဘူးပါမင်းတက်ကဒါမှမဟုတ်ကျွန်တော်တို့ကအခွင့်အရေးရှိတယ်လေခွင့်ရတယ်နေမကောင်းခွင့်ရှိတယ်ဒါမျိုးတွေတော့ရှိတယ်လေတို့နေတော့အဲ့ဒါကြီးတော့ပါတယ်ဒါပေမဲ့သူကနေစားတွေကပို့ပြီးတော့ကျွန်တော်တို့နဲ့နဆနေပါရတယ်ပြောချင်တာသူတို့တဲ့ဆိုင် agency ကပို့ရတာ agency ကသူတို့ကိုရှော့ပေးတာဆေးရုံက agency ကိုတရိုက်ပေးရတာ agency ကမဆသူတို့ကိုပြန်လွှတ်ပေးတယ်သူတို့က agency ကဖြတ်စားတယ်ဥမာတနင်္ဂနွေ30ရရင် agency က30အဲ့ဒီအကောက်ထည့်လိုက်တာသူတို့20ပေးတယ်ဒါပေမဲ့အဲ့20ကကျွန်တော်တို့နဲ့များနေသေးတယ်ရှိပြီးနဲ့မုံပြန်သွားပြီးကြားရတာကျွန်တော်တို့အခုထိမကြားသေးပါဘူးဒါပေမဲ့အပြန်အလှန်ကတော့ဖြစ်နေမှာပဲသူတိုက်ကိုတိုက်ရတော့ဖြစ်နေမှာပဲအပြုလို့ဆိုတော့မြောက်ပိုင်းမှာမိတ်လို့နေပြည်တော်ခုလုံးကိုစွတ်စွတ်စည်စည်နဲ့ခုခံလာတာမဟုတ်တာဖြစ်တဲ့အတွက်တမျိုးချင်းလိုက်သိမ်းထားတာအနည်းရှိတယ်ဘာဘေးပတ်လည်းမသူတို့ရှိနေတာဧဘရဲအမိပြီးနိုင်လားဆိုတော့မပြီးနိုင်ပါဘူးရိုးရိုးလေးဖြေရရင်မပြီးနိုင်ပါဘူးအခုပဲကြံကြံလာကုန်ပြီလေနောက်နှစ်လနဲ့ဘယ်လိုလုပ်ပြီးမပြီးပါဘူးမဖြစ်နိုင်ပါဘူးဧပြီအမီမိမျိုးကိုတိန်းနိုင်လားလာရှိုးကိုတိန်းနိုင်လားဆိုရင်တော့ဖြစ်နိုင်တယ်
ဇာနိုင်ငံလုံးအပီးပီးဖို့ဆိုတာတော့မဖြစ်နိုင်သေးပါဘူးပွဲစားမဟုတ်ဘူးခင်ဗျာဒီမှာကသူတို့ကအေဂျင်စီခံထားရတယ်ဘာဖြစ်လို့အလုပ်သမား short date ကိုဘာလို့အလုပ်ကသွားနေရမှာဖြစ်တဲ့အတွက်လူ head count လုပ်ဖို့အတွက်ဒါပေမဲ့အေဂျင်စီကလည်းတွေ့ကြင်ရလူတော့လမ်းပေးရလူတော့ပို့တာမဟုတ်ပါဘူးတော်သူစီစစ်ထားပြီးသားလူပါပဲဒါပေမဲ့ပြဿနာကအလုပ်ငန်းခွင်အတွေ့အကြုံမရှိတဲ့လူတွေဖြစ်နေတာရေဒီအလုပ်မှာတဟဆာတာဒရိုက်ဝင်ပြီးအလုပ်လုပ်ဖို့လိလာရမယ်လူဘာလို့အလုပ်တစ်ခုရောက်ပြီးဆိုရင်ဒီအလုပ်ကိုဖြစ်ဖို့အတွက်သာတလားလောက်အချိန်ပေးရတယ်လीဒါပေမဲ့အေဂျင်စီကလူကသူချက်ချင်းလာတဲ့အခါကျတော့ပတ်စံယူရတယ်နောက်တလားကျရင်သူရှိချင်မှရှိတော့မယ်အဲ့ဒါမျိုးကြားထဲမှာလစ်ဟာချက်ဖြစ်နေတာဒါကိုဆိုလို့ရှင်တာပြောချင်တာကသူတို့ကအဲ့ဒီအေဂျင်စီကလူတွေပြီးလာပြီးကျွန်တော်တို့ကိုအလုပ်မပြီးဘူးလားဟိုတနေ့ကသူပြောသလိုအဲ့တော့အမကိုရဘူးဆိုတော့ကျွန်တော်သူ့ကိုပြောလိုက်ပြီ။အမေတို့ပဲခံရတာလေအေဂျင်စီကလူတွေဆိုတော့ဒါပေမဲ့ပြီးမှကျွန်တော်သတိရတယ်အဲ့ဒီမန်နေဂျာကိုတိုင်အေဂျင်စီကပြောကိုစကားကိုပြန် break အောင်လိုက်ရတယ်။ဦးကျွန်တော်တို့ဒီမှာရောက်နေတဲ့မန်နေဂျာတွေ senior manager တွေတပတ်မှ head တွေအားလုံးအကုန်အေဂျင်စီတွေလုံခဲ့တဲ့တနှစ်မှာအေဂျင်စီလာတယ်6လလောက်လည်းပြန်ထွက်သွားတယ်။နောက်အေဂျင်စီတယောက်ရောက်တယ်3လလောက်လည်းပြန်ထွက်သွားတယ်အော်ဒီတစ်ခေါက်မှာအကုန်လုံးထွက်သွားပြီးတော့အေဂျင်စီကြီးက6ယောက်ထက်ရောက်တယ်4ယောက်ထက်ရောက်တယ်အကုန်လုံးကျွန်တော်တို့ရဲ့မန်နေဂျာတွေကြီးပဲအော်သူ့ကိုကျွန်တော်တပြောမိလိုက်တယ်ဒါပေမဲ့သူ့ကိုယ်တိုင်အေဂျင်စီဘာကြောင့်သူအင်းကြီးကပြောလဲဆိုတော့ဟုတ်ဘူးတဲ့ဒီမင်းတို့ငါတို့ကအားကိုးနေရတာဖြစ်တဲ့အတွက်နော်သူမနေ့တနေ့ကမှရောက်တော့သူ့ကိုယ်တိုင်အေဂျင်စီနော်ဖြစ်တဲ့အတွက်လည်းဒီလူတွေကိုတဲ့ training ပေးဖို့လိုအပ်တယ်တဲ့သူကအဲ့လိုပြောတယ်ပြီးတော့တဲ့မင်းတို့အရင်ရှိနေတဲ့လူဟောင်းတွေကလည်းတဲ့မရှူပါနဲ့ပေါ့နော် sharing လုပ်ပါပေါ့မင်းတို့ရဲ့ဘုဒ္ဓတာတွေ share လုပ်ပါသူတို့သင်ပေးပါပေါ့ပြောချင်တာအဲ့မှာကျွန်တော်ကလည်းရှိပြီးတော့မစားမပိတ်နိုင်တော့ဟာမင်း agency ကိုဘလို့လို့ training ပေးလို့ရမှာလေ agency က training ယူလက်မှတ်ယူထွက်ပေးမှာပေါ့သူတို့ကမင်းတို့အပါမင်းနဲ့အရင်ခန့်ရမှာလေ agency ကဘလို့ training လုပ်လို့ရမှာလေသွားပြောလိုက်မိသေးတယ်မစားကမနေဘူးပြီးပါတတိရတယ်ဟာသူကိုယ်တိုင် agency ပါလားဆိုလူလုံးကြဒီနိုင်ငံမှာဒီမိုကရေစီနိုင်ငံကြီးမှာအတိုးတက်ဆုံးဆရာဝန်တွေအင်ဂျင်နီယာတွေပညာရှင်တွေအမြောက်အများရှိတဲ့လန်ဒန်မြို့ရဲ့စေကမ္ဘာအကောင်းဆုံးစေယုံကြီးတစ်ခုမှာတော့အဲ့တိုင်းဖြစ်နေတာအန်ယူဂျီမှာအေဒီအက်ဒီပီဒီအက်တွေဖြစ်နေတာဘာထူးဆန်းလို့လဲဘာကိုကျွန်တော်တို့ကမျှော်လင့်နေတာလဲအကြီးကြီးအဲ့ဒီတဲမှာမှာပို့ပြီးဆိုးတာရှိတယ်ကျွန်တော်တို့လုံနေတဲ့လူတွေကိုယာဒူးတိုးပေးလို့ရတယ်မတိုးပေးခြင်းအပြားလူကိုခေါ်ပြီးအေဂျင်စီနဲ့ကျွန်တော်တို့လာအုပ်ချုပ်ခိုင်းတယ်လုံတဲ့နဲ့ယာဒူးမတိုးဘူးအဲ့ဒီတဲမှာမှာကျွန်တော်တို့အထက်မှာစီနီယာ2ယောက်ရှိတယ်နိုင်ငံသားတွေပဲပေါ့နော်ပြောချင်တာဟုတ်တယ်မဟုတ်ဟုတ်နိုင်ငံသား background ပါတယ်အဖြူမဟုတ်ဘူး supervisor တွေအဲ့တော့သူတို့တွေကိုယာတူမတူပေးပဲနဲ့သူတို့လောက်လည်းအတွေ့အကြုံမရှိပဲနဲ့လူတွေကိုအေဂျင်စီကနေခေါ်ပြီးဆွဲထည့်ပြီးသူတို့အုပ်ချုပ်ခိုင်းတယ်အဲ့ဒါနဲ့အဲ့လူတွေကမကျေနပ်ဘူးမကျေနပ်တဲ့ခါကျတော့နောက်ဆုံးပါလို့အလို့သမားကောင်းပါပဲမမလို့ပြောရင်အဲ့လူတွေကိုသူတို့ကယာတူတဆင့်တူပေးလိုက်တယ်တူပြီးတော့ဟိုလူတွေကလည်းပို့ပြီးစူးစမ်းပြတဲ့အချိန်မှာဘာပြဿနာတက်ကြလဲမသိဘူးအဲ့လူတွေကိုယာတူတူပြီးတလားကြမှာယာတူပြန်ဒီမိုရှင်ငါကိုယာတူကိုပြန်ပေးလိုက်တယ်ပြီးတော့မင်းတို့ပြန်လုပ်စရာမလိုတော့ဘူးဆိုတော့အဲ့တော့အဲ့လူတယောက်ဟာစိတ်ကြည်ကြာသွားသူတို့ပဲဥဆက်ပြီးတော့ဒီကျွန်တော်တို့အုပ်စုတွေအကုန် run နေရတယ်အဲ့ဒါကိုမကျင်တဲ့လေ view မဆိုင်ဘူးဆိုဟိုအပေါ်ဆုံးက driver ဆိုတဲ့ညွန်ကြားရေးမှုဆိုတဲ့လူကအဲ့ဒီအမိတ်ကိုချပြီးတော့မကျင်တဲ့ကောင်အကုန်ထွက်ဆိုပြီးတော့ဦး agency 6ယောက်ကိုဆွဲထည့်လိုက်တယ်မတို့ကြိုက်တဲ့ကောင်ထွက် agency ကဟောလို့လက်ဖြောက်ပြီးအကုန်ခေါ်ထည့်လို့ရတယ် energy လုံးနေတာမဟုတ်ဘူးနော် UK နိုင်ငံမှာရှိတဲ့ကျန်းမာရေးဝန်ကြီးဌာနရဲ့great almost ဆိုတဲ့ CEO ကျွန်တော်တို့ရဲ့ CEO ပါဒီတိုင်းပြင်နေတာကျွန်တော်ဒီနေ့တခြားအလုပ်တွေမှာလည်းဒီတိုင်းပဲဖြစ်နေမှာပါ
အဲ့တော့လူတရားရာထူးတိုးဖို့လည်းမရှိအပေါ်ကသူတို့ management တွေကသူတို့ဒီပဲသူတို့လူကျေရလူတွေပဲပြောင်းနေတာဆိုတော့အောက်ကျေရလူတွေကဘာပြုံးမလဲမလို့မရှုံမပြုတ်ဖြစ်ကုန်လာတဲ့လူနဲ့တက်အောင်ပေါင်းနေကိုအလုတ်တာဝန်ကြီးအောင်လုပ်တယ်တာဝန်ကြီးပဲလုပ်တော့တယ်ပို့လို့ရင်ကိုယ့်ကိုပဲပို့ခိုင်းမှာသူတို့ကမသိမှမသိတာမနေတဲ့နေရာမှာရောက်တယ်သူတို့လည်းဒီမှာအကြာကြီးနေဖို့မရှိဘူး6လနဲ့ပို့မနေဘူးအဲ့ရနေသူတို့ဘာပြုံးမလဲပတ်ဆိုင်ရမယ်ရာထူးဆိုတဲ့သူတို့ရဲ့ CV သူရဲ့အတွေ့အကြုံရမယ်ပြီးတော့နောက်တနေရာမှာနောက်တနေရာဆိုလှေကတိအနေနဲ့လာပြီးနောက်တနေရာမှာဒါနဲ့ရာထူးကြီးတာသတ်ရှောက်မယ်အဲ့ဒါမျိုးသူတို့လိုက်လို့စားနေတာဒီမှာတနေရာထဲမှာမြင်းမြင်းမြန်လုံနေတဲ့လူတွေကရာထူးလည်းမတက်တော့ဘူးဘာရာထူးမှလည်းမပြီးတော့ဘူးရာထူးတို့ပင်အတွေ့အကြုံလည်းတင်တန်းနေလည်းခေါ်မပေးဘူးလက်တရာစတော့ခေါ်ဖြစ်နေတာအဲ့တော့သူတို့ကလည်းအပေါ်ကဒရိုက်တာဂူးမဆိုင်ဘူးမင်းတို့မလာဘူးလားဆန္ဒပြမလာနဲ့ရတယ် agency ခေါ်ထည့်မယ်ဖြစ်အောင်တော့ run နေမယ်ဖြစ်နေမယ်ဖြစ်နေတယ်တကယ်လည်းဖြစ်နေတယ်ကျွန်တော်အဲ့လုံမှလုံးတာ10နှစ်ရှိပြီဖြစ်နေတာပဲတကယ်ဖြစ်နေတယ်ဒါပေမဲ့ run ကလည်းဒီပုံစံမျိုး run နေတာအဲ့တော့လူကြီးမင်းတို့ကဘာကို perfect လုပ်ချင်နေတာလဲသူတို့ပဲခံနေတာမျောလင့်ချက်ဒါကြောင့်ကျွန်တော်အမြဲပြောတယ် UK နိုင်ငံမှာ UK ဝန်ကြီးချုပ်အိန္ဒိယသွေးပါရသွားတာအလွန်အမတန်ကျေးဇူးတင်ပါဒီနိုင်ငံမှာဒီလိုလူရဖို့ဆိုတာဘယ်လို background နဲ့ပဲလာလာဘယ်လိုဒါလောက်ခွဲခြားဆက်ဆံတဲ့ divide and rule လုပ်တဲ့ကမ္ဘာနေဘူးဝင် empire ကြီးနိုင်ငံမှာဒီလူမျိုးရဖို့ဆိုတာအမေရိကန်နိုင်ငံမှာ Obama သမ္မတဖြစ်သွားတာလက်ကုပ်ပြီးပြီအခုဒုတိယသမ္မတကင်မရာဟဲလီဒုတိယသမ္မတပြတာလက်ကုပ်တီးပြီးအခုသမ္မတလောင်းဖြစ်နေတဲ့နီကီဟဲလီသမ္မတလောင်းဝင်ပြိုင်တာလက်ကုပ်တီးပြီးလွယ်တာမထင်နဲ့အနောက်နိုင်ငံတွေတိုးတက်နေတယ်အနောက်နိုင်ငံလူကြီးလူကောင်းတွေဖြစ်တယ်လို့မထင်နဲ့လုပ်ငန်းခွင်မှာလောင်းဝင်ကြီးအောင်ဘာတွေဖြစ်နေလဲဆိုတာဒါပေမဲ့ကျွန်တော်တို့တွေကတော့ AC ပဲလीလွယ်တာမဟုတ်ဘူးညီကိုမြားဒါပေမဲ့တကယ်တက်ကြွနားလေလို့မရှိလားရှိတာပေါ့တန်တာကြီးပြီးပြီးလောက်လာဒါကြောင့်လည်းတကယ်ပညာရှင်ကြီးတွေကစီအိုတစ်ခုပြီးတစ်ခုကိုပါမနေမလို့တော့ပဲနဲ့ကနာတော့အောင်လို့အေဂျင်စီကနေလာလောက်တာနှစ်ဆယူတယ်မင်းတို့ရဲ့ခွင့်လည်းမယူဘူးတိုက်ပြီးပြီးလောက်တာဘာမှမဟုတ်ဘူးဘီတင်စားပေးပေါ့ဗျာအလုတ်သမားပါသူကတော့ MME လို့ခေါ်တာပေါ့အလုတ်သမားပါဟုတ်ချေအလုတ်တွေပါလောက်ရတာပါလောက်တော့မှအဆင်မရှိတယ်ဖုန်းမင်းတော့မဟုတ်ပါဘူးအဲ့တော့ရိုးရိုးလေးကျွန်တော်ရှင်းပြနေတာအဲ့တော့ကျွန်တော်တို့လောက်တော့မှအမြင်နဲ့သူတို့မန်နေဂျာအမြင်နဲ့တူကိုမတူဘူးအဲ့ဒီတည်းမှာကိုလောက်တော့မှအချင်း၄ဖွဲ့မှလည်းပြဿနာရှိနေတယ်နောက်ဆုံးကျတော့ပြောရင်စကားများကြသူတို့ကဘာလို့မန်နေဂျာကိုအချင်းချင်းပဲတိုက်ခဲ့မင်းတို့အချင်းချင်းကြည့်ကြပေါ့သူတို့ကခေါ်မဆုံးမှပဲကိုအချင်းချင်းပြောရမယ်ကိုအချင်းချင်းရန်ဖြစ်ကုန်မှာပေါ့အဲ့တော့ကျွန်တော်တို့လည်းမသိတော့တော့ပြောတာပေါ့တက်ကြွတာလေဖို့တက်ကြွပါလူပုံများတယ်နောက်ပိုင်းမှာပြောတော့ပါဇက်ပိတ်နေနေတက်သွားပြီဘာလို့နိုင်ငံကြီးနားလဲသွားပြီကိုလည်းဒီမှာနိုင်ငံကြီးတွေနေပါပါပြောနေတော့နေတက်သွားပြီမနေတက်ကိုပြုတ်မှာသူဒီမို့ကြီးကိုနေအလုံးလောက်ရတာမပြောတော့ဘူးပေါ့အဲ့တော့ဘာကိုမျောလင့်နေတာ NUG ကိုထောက်ပြနေထောက်ပြနေတဲ့လူတွေကောင်းဆောင်ရောဘာကိုလိုချင်တယ်ဘာကောင်းဆောင်ကိုလိုချင်တယ်ဒါတော့ပဲရမှာဒါနဲ့ပူရစရာမရှိဘူး organization တစ်ခုကို run နေဆိုတာသူအစစ်သူစင်းနေသွားနေတယ် policy တွေသွားနေရမှာလူတွေနေရတယ်ခဏကျွန်တော်ပြောသူအပေါ်မှာသူတို့ကြီးပဲယူသွားတာသူတို့ကတခါတည်းဘယ်လောက်ထိတော့ပြောလဲဆိုရင်စဝင်နေကကိုကအဝါသဝင်လိုက်မိတာဖြစ်တဲ့အတွက်ကိုကလုံးဝအဝါလိုပဲထင်တော့တာအပေါ်မပြီးတင်တော့စဝင်နေကဘွေးရကလေးတွေစွတ်ဆက်ပြီးတော့ agency ကနေဝင်လာတာဒီနိုင်ငံမှာဘွေးရတယ်ဗျာလူငယ်တွေအေဂျင်စီကနေဘာတွေ့ကြုံမှမရှိဘာမှပြေးတိုင်းပေါ့နော်ကျွန်တော်အင်ဂျင်နီယာဖြစ်အေးအေးတက်လို့တယ်ဖိုမေနေဒုက္ခပေးသလိုပဲလေဒီသဘောပဲဝင်လိုက်တဲ့ခါကျတော့သူတို့ကအဲ့ဒီနေရာကပဲတစ်စင်းတစ်စင်းတက်စရာမလိုဘူးသူများအုပ်ချုပ်တဲ့ရရပြီဆိုပြီးသွားလာတက်သွားလာ
ကိုကအလုပ်ရရင်ဖြစ်ပြီးဆိုအောက်ခြေရတော့ဝင်လိုက်ပြီးအပေါ်မတည့်ရတော့သွားပြီကိုကလုံးဝကိုကအောက်ခြေလို့ပဲစဉ်းစားတာဘလို့အုံနောက်မရှိဘူးလို့ပဲထင်တာမပေးဘူးသူတို့ကြီးပဲလှုပ်စားနေတာအဲ့တော့သူတို့အလုပ် open ခေါ်တယ် interview တွေပေးတယ်အဲ့ဒီ interview ပေးတဲ့လူကကိုကိုမယွေဘူးသူတို့လူပဲသူတို့ယွေတယ်အခါတလေဘလောက်ဒီအသေးရဖို့ကောင်းဆိုကိုကို interview ပေးနေတဲ့ manager ကိုလောက်တော့အလုပ်ထဲမှာမသိဘူးအမေတို့ကိုကိုအင်တာဗျူးပြီးကိုသူငင်းနေတယ်အဲ့ဒါ organization ရဲ့သဘော UK နိုင်ငံမှာရှိတဲ့ဒီလို organization မှာတော့ဒီတိုင်း run နေတယ်ဆိုရင် NUG ကိုဘာမျောလင့်နေတာလဲကျွန်တော်မသိလို့မေးကြည့်တာလုတ်ပြီးနေတာပဲကျေးဇူးတင်ရမှာသူတို့မလုတ်ပြီးဘူးမလုတ်ပြီးမဲ့လူကြီးတော့အဲဘုဇုံမာဝီကထောင်ထဲသွားရအပီတာဟုတ်ကဲ့ပါစင်ငွားကြည့်နေတယ်ကျေးဇူးတင်ပါတယ်စင်ငွားလည်းလုပ်ငန်းခွင်မှာဒီတိုင်းဖြစ်နေမှာပါကျွန်တော်လုံးဝအပြည့်ဝယုံကြည်တယ်ဥမာစင်ငွားဆိုရင်ကျွန်တော်ကြားရတဲ့သတင်းတွေဆိုရင် expert တွေမပါလဲ expert တွေပေါ့သူပြည့်လုံးဝပြာလည်းမပြီးတော့လို့မိဘပြာရပြီသားသမီးပြာမပြီးတော့လို့အမျိုးဆုံးဖြစ်နေပြီဂျင်းမာဆိုစင်ကာပူရနေတရုတ်တွေနဲ့ Chinese တွေကိုဦးစားပေးပြီးကျွန်တော်တို့လိုတခြားနိုင်ငံသားတွေကိုလုပ်ထဲမှာလုပ်ငန်းခွင်မှာဦးစားပေးပေးတာတွေအများကြီးဖြစ်နေပြီဒီလိုပဲကြောက်ကြလေကြီးကျက် run နေတယ်ဆိုတော့လေစင်ကာပူမှာလည်းဒီအတွေ့အကြုံကြီးရှိကြမှာပဲယူကေမှာမြန်မာ passport တက်တန်းလုပ်ပေးပါတယ်ကျွန်တော်တို့နိုင်ငံရေးနဲ့ဘာမှမပတ်သက်တဲ့လူတွေတက်တန်းတုံပေးပါတယ်ပေးတယ်တချို့တွေရသွားပြီလူတော်တွေ့စရာမလိုပါဘူးပေးပြီးသားထားခဲ့လိုက်အချိန်တိုင်းသူတို့ပို့ပေးတယ်တုံပေးပါတယ်စစ်ကောင်စီကသူတို့စီကိုလာပြီးခါရတဲ့လူအကုန်လုံးကိုလုတ်ပေးတယ်လို့သူတို့တောင်းတဲ့ပတ်စံတော့ပေးလိုက်ပို့သူတို့ကိုလူတွေကအတိမတ်ပြုစီချင်တာလေသူတို့စီကိုအတိမတ်ပြုတ်ဘူးသူတို့အောက်ကိုလာရဲဆိုရင်ဒါကြောင့်ရန်ကုန်သားတွေအဆင်ပြေနေတာလीသူတို့အတိမတ်ပြုတ်စေခြင်းနဲ့သူတို့အုတ်ချုပ်တာကိုခံတယ်သူတို့ပြောတဲ့အတိုင်းနေတယ်သူ passport ထုတ်ပေးတယ်ဆိုထုတ်ပေးတယ်သူတို့ဟိုဒါအမှတ်ပုတ်တင်ဆိုတင်တယ်ဒီစီကသူတို့သွားပတ်စံပေးလက်ထိုးသွားလို့ရတယ်ဆိုသွားတယ်ဆိုနေလို့ရတယ်စစ်ကောင်စီကသူတို့ပြောတဲ့အတိုင်းနားထောင်တဲ့လူကိုပလိမ့်လို့တဲ့လူဆိုရင်လုတ်ပြီးတယ်အားလုံးဒါပေမဲ့နိုင်ငံရေးလုတ်တဲ့လူကတော့ sorry ပဲမပြေအဲ့တော့ဟုတ်ပါတယ်အိမ်ကတော့လူပိုင်းပြန်ကြည့်ပါတယ်အမေအိမ်ကပို့တော်လွားတော့နံပါတ်အဲ့တော့ဘာကိုမြုံလင်းနေတာလဲတော့သူတို့လုတ်ပေးထားတာပဲကျေးဇူးတင်ရမယ်68မှာတော့တော့လုတ်ပေးပြီးတဲ့လူမရှိတဲ့အတွက်ကျွန်တော်တို့တာဆုံးခဲ့ပြီးပြီအဲ့တော့အယူများသလေးဂျေးခါသလေးဆိုပြီးတော့အပြစ်ပဲထိုင်ပြောနေလို့ဘာမှဖြစ်မလာဘူး။ဒါကိုဆိုလို့ကျင်တာ။ဒါပေမဲ့ကျွန်တော်တို့ကကြာတော့တစ်ခုကောင်းတာကလုပ်ငန်းခွင်မှာကျွန်တော်တို့ကကြာလာပြီးဖြစ်တဲ့အတွက်သူတို့အဲ့လိုကျွန်တော်စဉ်းစားတာနော်ကျွန်တော်စဉ်းစားတာကျွန်တော်စဉ်းစားဖို့စဉ်းစားပြမယ်။အဲ့လိုမျိုးသူတို့ဘယ်ရောက်ပြည့်ဖြစ်နေတာကျွန်တော်ကတော့ပူကြိုက်တယ်ကျွန်တော်တို့ကအပူအနေချောင်းတယ်manager တွေရမှန်တယ်အကုန်လုံးကအတွေ့အကြုံရှိနေတယ်ဆိုရင်အကုန်လုံးပြိုင်နေရမှာလေအဲ့တော့သူတို့အဲ့လိုမျိုးယုတ်ဒီယုတ်တယ်ဖြစ်နေတာသူတို့လည်းအဲ့လိုဒီနေရာမှာမြဲတဲ့ခါကျတော့ကိုယ်ကိုလည်းသူအရန်ကြီးဖိအားပေးလို့မရလို့ကိုယ်လည်းကိုယ့်ကိုသူ့ကိုစင်ကြယ်မျိုးစုံပြောပြီးတော့ခိုးလို့ရတယ်အဲ့တော့ pressure မရှိဘူးအလုပ်ထဲမှာအဲ့ဒီတွေ့စေယုံတွေ့ရတော့မသိဘူးအလုတ်လည်းဖြစ်နေတာပဲစီအလုတ်လည်း run နေတာပဲလीကျွန်တော်ပြတာကြီးကြီးကျယ်တော့ဖြစ်လို့မရဘူးလीဘာလို့တကယ်ကြီးကြီးကျယ်ဖြစ်လာလို့တကယ် accident ကြီးတွေဖြစ်ရင်ကျွန်တော်တို့ပါမင်းနဲ့အလုတ်သမားတွေမဟုတ်ပါဘူး company တွေကိုပဲခေါ်ပြီးတော့လုပ်ရတာဒါကျွန်တော်ဒီနိုင်ငံထုတ်ဆန်ဒီနိုင်ငံမှာကဒီ PC တွေကိုလာတီထွင်ထားတဲ့လူတွေကိုတိုင်ကစီးရုံတွေမှာလာလုပ်ပေးတာဖြစ်တာဖြစ်တဲ့အတွက်ပတ်စံပေးရင်ဒီ company တွေနဲ့စာချုပ်တွေချုပ်ပြီးတို့တွေပဲလာပြင်တာပါ
ဲ့တော့ကျွန်တော်တို့ကတော့အဲ့လိုမျိုးဖြစ်နေတာဟုတ်သဘောကြတယ်။အဲကြောင့် minimum contact ပဲလေအမုန်းမခံဘူးဘယ်သူနဲ့မှာအဲ့တော့လုတ်ပေးနေတာပဲယေရှုတင်ရမှာလုတ်ပေးတဲ့လူမရှိရင်ဒုက္ခရောက်ပြီဒါတော့စဉ်းစားချက်မျိုးပေါ့အဲ့တော့သူလုပ်ငန်းခွင်နဲ့သူပေါ့ကြာကျွန်တော်တို့ဒီမှာအဲ့ overtime တွေအများများတာလူမရှိတာတွေเดี๋ยวเดี๋ยวมาลาจ่าดาดิขึ้นดิอยู่จ่าดาดิขึ้นอยู่တော့ तू ขึ้นอยู่တော့กูโอเวอร์ไทม์ย่าดาบ่กูขึ้นอยู่တော့ तू โอเวอร์ไทม์ย่าดาบ่เออแล้วเจ้าเจนน่ะก็แต่แม้กระบ้าบ่มาဟုတ်ပါတယ်အဲ့တော့ကျွန်တော်ဆိုအမြဲပြောတယ်ဒါတင်တဲ့အကြောင်းမဟုတ်ဘူးဒါမူလတန်းအကြောင်းလည်းမဟုတ်ဘူးငါသိထားတဲ့အတွေ့အကြုံဘာလို့ငါအတူ share လုပ်ရအောင်ကို share လုပ်ပြီးအဲ့လူကကိုယ့်ကိုပြတ်တက်နေပြီ share လုပ်ပြီးကိုယ့်ကိုအနောက်ဘက်သွားပြန်ချုံမှာအဲ့ဒါလည်းခံခဲ့ရပြီကျွန်တော်ဆိုခက်နှစ်ခါရှိပြီခံတာနောက်ပိုင်းအသာလေးပိတ်နေတော့တယ်ခံရပြီအဲ့တော့မသိကြအောင်ဆောင်းတော့တယ်တယောက်ဆိုရင်ကိုတင်ပေးလိုက်လို့အင်းရဘာကိစ္စလဲမရှိဘူးမအားလို့မလို့သူ့ခိုင်းလိုက်ပဲမင်းကဘာငါ့ကိုလာခိုင်းရမင်းကဘာကိစ္စမှထိုင်နေတာလဲဆိုလို့ကိုတင်ထားပြီလို့သိထားပြီတဲ့လို့ကိုအဲ့လိုပြန်ပြောတာဘာလို့ तू လဲလို့ဆိုမှ तू မှ right ရှိတယ်လीသူပြောတာအမှန်ပဲတခုမှမမှားဘူးအဲ့တော့ all okay ရပြီဘာပြောတော့အဲ့တော့အဲ့ဓာတွေကိုကျွန်တော်ကတွေ့တာမြင်တာဖြစ်တဲ့အတွက် NUG လုတ်ပြီးနေတာပဲယေရှုတင်တယ်။ဒါကြောင့်အပြည့်ဝထောက်ခံတာ။ဘာလို့လဲအများကြီးမမြုံလင်းတာဘူး။ဘာလို့လဲသူတို့လည်းဖြစ်လာစရာမရှိဘူး။ကိုလိုလိုပဲသူတို့လိုပဲလေတမှန်ပဲ။သူတို့လည်းကိုလိုပဲနဖူးတွေတူတွေအခုမှဆက်ရနာချင်းတနက်နေ့ပြင်မအားမမဟုတ်ပါလားဆော်ပါပြီလား။ဆိုပြီးသူတို့လည်းပြူတူပြဲတဲ့ထားလို့ရတာ။အဲ့တော့ကျွန်တော်ပြောနေတယ်လို့ပဲအပြစ်ပြောမဲ့စားကိုယ့်ဖွဲ့ကိုအားပေးကိုယ်ကောင်းအောင်လုပ်ဝင်ပြီးအားပြည့်ပြီးသူတို့ပတ်စံကောက်တာအသုံးမကျဘူးလို့ထင်ရင်ကိုယ်ကပတ်စံဝိုင်းကောက်ပေးလိုက်သူတို့ပတ်စံကောက်တဲ့လူတွေကလိန်နေလို့ထင်ရင်ကိုယ်ကိုယ်တိုင်ဥဆောင်ပြီးပတ်စံကောက်ပေးလိုက်ပြီးတော့သူတို့လက်ထဲထည့်ပေးလိုက်ဒုစရိုလ်လေကိုယ်ကိုယ်တိုင်မြေပြင်ကိုသတ်ထည့်ပေးလိုက်ဝင်ပြီးတော့လိုအပ်တဲ့နေရာမှာဝင်ပြီးအားပြည့်ပြီးမနေ့တချို့နေရာမှာတိတ်တိတ်နေတာအကောင်းဆုံးအမရေဘိုနယ်လိုရတယ်ဟိုစင်ကလည်းလူပြည့်သွားတာဖြစ်တဲ့အတွက်ဟိုအက်စပက်တွေကိုလည်းပြရမပြတော့ဘူးတချို့မိသားစုမှာအဖေကအမေကပါပြရရတယ်သားသမီးတွေပြရမရဘူးအများကြီးပဲအများကြီးပဲဖြစ်နေတာတချို့ပြရတွေတတ်တမ်းမတိုးပြတော့ဘူးနိုင်ငံသားဖြစ်ဖို့ဝေးသွားပြီးပြောချင်တာကအခြေတန်အလုပ်လုပ်လုပ်ပြီးပြန်တော့ဟို UAE နိုင်ငံလိုအာရဗ်နိုင်ငံလိုပဲဝက်ပါမိတ်နေပဲတတ်တက်လုပ်နေရမှာပြီးပြန်တော့ပဲကွန်ပျူတာမှာအင်ဗော်လစ်ဆဲပါပါလို့လုတ်ပြောင်းလို့မှန်တာပေါ့သူရဲ့ကနာတော့ CV မှာအင်ဗော်လို့အင်ဗော်ဖြစ်သွားပြီကျွန်တော်ပြောသူတို့ပဲလေကိုကငကိုတဲ့ကဒီမှာအောက်ခြေအဝင်လုံးလိုက်တဲ့ခါကျတော့မန်နေဂျာကိုစိတ်ဝင်စားတော့သူတို့မပြီးတော့အမမေအများကြီးပြောစရာတွေရှိတယ်အဲ့တော့ဒီလိုပုံစံနဲ့ပဲအလုပ်ဖြစ်အောင်နောက်ဆုံးကျတော့ဘယ်လိုပြောရမလဲဆိုရင်အလုပ်ဖြစ်အောင်လုပ်နေကြရတာအလုပ်ပြောင်းလုပ်နေကြမှာဖြစ်သွားမှာသင်ကမဟုတ်ပါဘူးတကဘာလုံးဖြစ်နေတာပါအဲ့တော့ပြောချင်တာကဧပြီလမှာတော့ဘလို့မှမပြီးနိုင်ဘူးလေဘလို့မဖြစ်နိုင်ဘူးလေ
ဧပြီလမှာမေမျိုးကိုသိမ်းနိုင်တယ်ဆိုရင်တော့ဖြစ်နိုင်တယ်ဒါတော့တို့တော်တော်လုပ်ယူပါဦးလာရှိုးကိုသိမ်းနိုင်တယ်ဆိုရင်တော့ဖြစ်နိုင်တယ်နောက်မဟုတ်လဲမဲဆောက်ကိုသိမ်းနိုင်မယ်ဆိုဖြစ်နိုင်တယ်ဒါဆိုမဲဆောက်တော့ဧပြီလမှာကျွန်တော်တို့တော်တော်ပြောပါမှာရန်ကုန်ဝေးလို့တည်တယ်အဲ့တော့အလုပ်လုပ်ဖို့အားရအများကြီးလုပ်နေတာအဲ့ဒါအမှန်ပါကြီးအေးစီဦးစီးချုပ်နဲ့ NGO က NUG ကာကွယ်မှုကြီးမန်းဝင်းကြီးမှာလက်လက်ဆဲဆဲတွေကောင်းတာပေါ့အလွန်အမြန်ကောင်းတဲ့တရင်ပဲအဲ့တော့ဒါပေါ်ပေါ်တည်းတည်းတွဲထွက်လာပြီပေါ့အဲ့ကျွန်တော်တို့ပြောနေတာကြားလာပြီလေမပူနဲ့မြောက်ပိုင်းမှာ KIA ရှိတယ်စီးပွားရေးချုပ်တွေရှိပြီးသားတောင်ပိုင်းမှာ KNU တို့ဂျာလန်တက်ကင်တွေရှိပြီးသားမပူနဲ့ဥတို့တို့ပေါ်ပေါ်တင်တွဲထွက်လာပြီဆိုကောင်းတာပေါ့ဒါအတက်စရာတည်းမဟုတ်အစပတ်ကတည်းကလောက်ခိုင်းတာကတို့ကလူတွေကိုထိန်းချုပ်ဖို့ကြိုးစားတာလေကွန်ပျူတာနဲ့ထိန်းချုပ်ဖို့ကြိုးစားတာပိုဒီသားကကောင်းတာပေါ့ဒါတို့မှန်ကန်တဲ့ခြေလှမ်းနဲ့ကျွန်တော်ပြောတာလေအခုချိန်မှာစစ်ကောင်စီကိုပြန်တိုက်မဲ့လူပါပဲကျွန်တော်တို့လူပြမှာသူပြန်တိုက်ပြီဆိုရင်ကောင်းတာပေါ့အမြင်မှန်ရပါလားပေါ့မဲဆောင်မဟုတ်ဘူးမြားဝတီကိုပြောတာပါမြားဝတီကိုရမရပြောတာမဲဆောင်မဟုတ်ဘူးမှားပြောလိုက်တာ sorry ပြောကအမျိုးမျိုးပြောတယ်ဆိုတော့ကျွန်တော်ဘယ်လောက်လဲအမျိုးမျိုးပြောတာမဟုတ်ဘူးလေအတွေးခေါ်ဆိုတာအမျိုးမျိုးရှိတာလေဒီနန္ဒတိဝါဒသွားလို့မရဘူးဘာပြောလို့လဲဆိုတော့ကျွန်တော်တို့တော်လိုင်းကြီးကဘက်ပြောင်းစုံကနေနီးမျိုးစုံကနေပြောဆိုတွေးခေါ်လုပ်ပြီးနေမှာအလုံးကိုကိုစားပြုမှုဖြစ်မှာလေမဘာသာမှာမဘာသာအမျိုးဘာသာသာသနာမှာအမျိုးဘာသာသာသနာစစ်ကောင်စီမှာစစ်ကောင်ဆိုရတာလေနန္ဒတိဝါဒလေကျွန်တော်တို့နိုင်ငံသူနိုင်ငံသားဟာလူမျိုးစုံရှိတယ်အတွေ့အကြုံမျိုးစုံရှိတယ်။သွားကျင်တဲ့လမ်းကြောင်းမျိုးစုံရှိတယ်လीဒါပေမဲ့အဲ့ဒီလူတိုင်းကတန်ဖိုးရှိနေတာဒါပေမဲ့ကျွန်တော်ပြောသလိုတိုက်ဖို့တော့လူတယ်မတိုက်ပဲနဲ့တော့ဗဇက်နဲ့တော့သွားလို့လူမရဘူโอเคပါဝင်ဆွေးနေပါဝင်ဆွေးနေလို့ရပါတယ် UK နိုင်ငံ UK နိုင်ငံမှာ mechanical design engineer ကဒါရိုက်အလုပ်ရရင်ကောင်းတာပါကောင်းပါလေဒါရိုက်အလုပ်ရတယ်ဆိုရင်ကောင်းပါလေဒါစားကောင်းပါလေဒါမဲ့သူတို့ကကျွန်တော်တို့အာရှနဲ့မတူတာစင်ကာပူနဲ့မတူတာဘွဲကိုမကြည့်ဘူးသူတို့ပြမြန်မာပြည်ရရခဲ့တဲ့ဘွဲတွေစင်ကူကရခဲ့တဲ့ဘွဲတွေအထင်ကိုမကြည့်ဘူးအဲ့တော့စင်ကူနိုင်ငံကပြောနေတယ်ကမ္ဘာမှာသူတို့တက္ကသိုလ်ကအကောင်းဆုံးဒီမှာသုံးဝင်သူတို့ကဒီနိုင်ငံရဲ့အလို့အတွေ့အကြုံနဲ့လှုပ်တက်တာကိုပဲလက်ရှိသူတို့ကားတိုင်းလှုပ်တက်တာကိုပဲစိတ်ဝင်စားတာသူတို့နိုင်ငံဘွဲကိုပဲသူတို့ကအထင်ကြီးတာသူတို့နိုင်ငံဘွဲရထားရင်တော့သူတို့နိုင်ငံနဲ့သဟဇာတာဖြစ်တဲ့လုပ်ငန်းခွင်အတွေ့အကြုံရှိပြီးသားဒါရိုက်ပြောချင်တာ train လုပ်ပြီးမှတော့တို့မလို့ချင်ဘူးဒါရိုက်တို့အသုံးချလို့ရတဲ့ဟာကိုပဲစိတ်ဝင်စားတာအဲ့တော့စင်ကူကဘွဲရခဲ့တယ်စင်ကူတက်ကူဘွဲရခဲ့တယ်စင်ကူမှာကျွန်တော်တို့မြန်မာ engineer တွေစင်ကူမှာသွားတာ ਨੇ အရာရှိလို့လောက်ပါတယ် engineer တွေဆို expert တွေရဖို့ကအဲ့လိုမျိုးမျော်လင့်ပြီးတော့လည်းမလာနိုင်မရဘူးမပြီးဘူးမတူဘူးအကြောင်းဒီကဆရာဝန်တွေဘာကြောင့်ရနေလဲဆရာဝန်တွေကတို့နိုင်ငံမှာလက်မှတ်ပြန်ပြရတာတို့နိုင်ငံမှာဆရာဝန် license ဝင်ပြရတာဆရာဝန် license သူတို့နိုင်ငံ license ရပြီမှာဆရာဝန်လျှောက်လို့ရတာအဲ့တော့ engineer ကြတော့သူတို့နိုင်ငံမှာဝင်ပြေမဲ့ဆရာဝန်လို့ engineer စာဝဲမရှိတဲ့ခါကြတော့အဲ့ဒါပြဿနာတက်တယ်အတိမမပြုချင်ဘူးသူတို့ကလောရတာခက်တာပေါ့ပြောချင်တာမရဘူးလို့ကျွန်တော်မပြောဘူးရရင်လစာရန်ကောင်းတယ်အဲ့တော့အဲ့တရားကိုလည်း
ကျွန်တော်က remove ပဲလုပ်လိုက်ဝင်ဘယ်လောက်မလုပ်သေးပါဘူးကျွန်တော်ပြောပြီးသား NUG ကိုဝေဖန်နေဆိုရင်ကျွန်တော်ဖြေးစရာဘာမှအကြောင်းမရှိဘူးဒါပရမ remove ပဲလုပ်မှာပြီးမှထပ်ပြောမှာကျွန်တော်ဘယ်လောက်လုပ်ပြီးပါဟုတ်ပါပြီအဲ့ဒီရောက်ကထပ်ပြီးပြောတာဖြစ်တဲ့အတွက်ကျွန်တော်သူ့ကို hide လုပ်လိုက်ပါဘာတို့နေရာပေးလို့မရအောင်သူတို့ကနည်းနည်းလေးနေရာပေးလိုက်တာနဲ့သူတို့ကအဲ့ဒါမျိုးဝင်ရေးပြီးတော့နာမည်နဲ့ကိုတိုက်ခိုက်တာအဲ့ဒါတေချာတဲ့စစ်ကောင်စီရဲ့လူတွေပဲကျွန်တော်တို့လူသူပ္ပသာပုံစံနဲ့ဝင်ပြီးတော့သူတို့အလုပ်ကဒါပဲရေးရမှာဖြစ်တဲ့အတွက်သူတို့ဒီဒါပဲထိုင်လုပ်နေတာCDN ចောင်းသားတွေအတန်းနောက်ကြတာဘယ်လိုဖြစ်မလဲအဲ့ဒါကတော့ NUG အစိုးရကသူတို့စာမွေးတွေဖြည့်ပေးနေတယ်ဒီចောင်းသားတွေကိုအဲ့ဒီကိစ္စကလေတော်တော်လေးနေတယ်ဘောចောင်းသားတွေကိုစာစီချိန်မပြည့်ပဲနဲ့အတန်းပညာအောင်ပြီလို့ဆိုတာလေနိုင်ငံတကာမှာဘယ်လိုမှအဲ့ဒါကိုလက်မခံဘူးအဲ့ဒီကိစ္စကကျွန်တော်တို့စင်စက်မပြတ်ပညာရေးအနေနဲ့ online တက်ထားမယ်ဦး NUG အစိုးရကအဲ့ဒါကြောင့်အတိမတ်ပြုတဲ့ online ចောင်းတွေတက်ပေးနေရတာအဲ့တော့အဲ့နေရာမှာចောင်းသားចောင်းတက်မှာဖြစ်တဲ့တွေ့အခုလက်ရှိစစ်ကောင်စီရဲ့ចောင်းကိုတတ်တက်လို့ပြောပြရင်လည်းအဓိပ္ပာယ်မရှိပြန်ဘူး။ဒါပေမဲ့တက်နေတဲ့လူတွေကိုလည်းအပြစ်ပြောပြရင်လည်းအဓိပ္ပာယ်မရှိပြန်ဘူး။ကျွန်တော်တို့ကအခုကနိုင်ငံရေးနဲ့ဒီပညာရေးနဲ့ကလေးတွေရဲ့အရေးနဲ့ကိုကျွန်တော်တို့ကရောထွေးနေတာ။အဲ့ဒါတော့ကျွန်တော်တို့တိတ်သဘောမကျဘူး။ဒါကျွန်တော်အပြည့်လေးဆုံးပြောတာ။အဲ့ဒါ NUG သဘောထားနဲ့ကျွန်တော်နဲ့လုံးဝမတူဘူး။ကလေးတွေပညာကြီးကသီးသန့်နိုင်ငံကြီးထဲမှာဝင်မပါစေချင်ဘူးကျွန်တော်အယံနေတာလေကလေးတွေဒါပေမဲ့အာနာရှင်ရဲ့ပညာကြီးဖြစ်နေတာဖြစ်တဲ့အတွက်ចောင်းတက်ခိုင်းပြန်တော့လေအတိတ်ပဲမရှိပြန်ဘူးဒါပေမဲ့အဲ့ဒီအချိန်မှာဒီကလေးတွေကိုအစားတိုးပညာကြီးမလုပ်ပေးပြန်တဲ့ကလေးတွေနေတာလေအဲ့တော့အဲ့ကလေးတွေကိုအတန်းကြော်ပေးတယ်ဆိုတာလေအတိတ်ပဲမရှိဘူးဘာဆိုတော့သတ်မှတ်ထားတဲ့ credit ပေါ့စာသင်ချိန်မပြည့်ပဲနဲ့ကလေးတွေကိုအတန်းပေးလို့မရဘူးဘာဖြစ်လို့လဲဆိုတာအပေါ်မှာအခြေပြဿနာရှိတယ်နိုင်ငံတကာကလည်းအတိမတ်ပြုမှာမဟုတ်ဘူးအဲ့တော့အဲ့ဒီကိစ္စကအလွန်အမတန်နူးကြီးရတယ်။ဥမာပညာရေးဝန်ထမ်းတွေနော်ဒီအသက်ကြီးတဲ့လူတွေက CDN လောက်တာလက်ခံတယ်။ចောင်းသားကိစ္စအထူးသဖြင့်အဲ့ဒီအထက်တန်းအလယ်တန်းမူလတန်းចောင်းသားတွေ CDN လောက်တဲ့ကိစ္စဟာကျွန်တော်တို့ဦးရဲ့သဘောနဲ့ဆိုရင် NUG သဘောထားနဲ့ကျွန်တော်လည်းမတိုက်ဆိုင်ဘူး။နိုင်ငံရေးမှာကလေးတွေကိုအသုံးမချစေချင်ဘူး။ဘာလို့ကိုယ်လည်းမဖွင့်ပေးနိုင်ပဲနဲ့ကလေးတွေကိုစာမသင်ခိုင်းပဲနဲ့ကိုယ့်ရဲ့ online ကနေ NUG ရှိပြီးစာသင်ခိုင်းတာမျိုးကတော့ကျွန်တော်တော့သိသဘောမချဘူး။ဒါကျွန်တော်ရဲ့ယူသားဆိုတာသူဦးရဲ့စံတာပဲ။ဘာဖြစ်လို့လဲ?ကလေးဆိုတာစစ်ဖြစ်နေတဲ့အချိန်မှာဒုက္ခသည်စခန်းတော်နေရာမှာစာတင်ပေးရတယ်ခင်ဗျာ။ကလေးတွေကိုစာတင်ခွင့်ကိုနိုင်ငံရေးအကြောင်းပြချက်နဲ့ပိတ်ပင်တာကအဓိပ္ပာယ်မရှိဘူး။အဲ့တော့ CDN ចောင်းသားတွေကိစ္စဟာကျွန်တော်ဘက်ကစဉ်းစားရင်တော့အများနဲ့ကျွန်တော်သဘောထားလွဲလိမ့်မယ်။အဲ့တော့ NUG ကနိုင်ငံရေးလှုပ်တဲ့လူတွေလည်းစဉ်းစားစီခြင်းနဲ့ဆရာဇော်ဝေစိုးတို့အားစားဒါပေမဲ့ခက်တာကသူတို့ policy ရလဲသူတို့မှပြောရဆိုတာကြက်နေတယ်သုံးနှစ်ဆိုတဲ့ပညာရေးကလေးတွေကိုစာမသင်ပဲထားရတာလုံးဝအတိတ်ပဲမရှိဘူး UK နိုင်ငံမှာတော့ဒီနေ့ရောက်လာတဲ့ခိုးဝင်ပဲပါပဲကလေးကိုချက်ချင်းကြောင်းအပ်ပေးရတယ်ဒီနေ့စင်ကူကရောက်လာတဲ့ visa တွေနဲ့ရောက်လာတဲ့လူတွေဒီနိုင်ငံမှာ asylum တင်ကြတယ်ချက်ချင်းကလေးတွေကိုကြောင်းအပ်ပေးတယ်ကလေးကိုလုံးဝစာမသင်ပဲထားလို့မရဘူး။ဒါကလေးတငယ်အခွင့်အရေးပြ။အဲ့ဒီကလေးတငယ်အခွင့်အရေးကိုကိုယ်နိုင်ငံရေးအကျိုးမြတ်အတွက်အသုံးချလို့မရဘူးပြ။တခြားစီပြ။ကျွန်တော်တို့ကနားလည်မှုလွဲနေတယ်။စစ်ကောင်စီကိုမချိနဲ့တာနဲ့ကလေးတွေကပညာမသင်ရဘူးဆိုတာကြီးကတခုခုတော့နှားနေပြီ။ဒါကျွန်တော်ရဲ့အမြင်ပေါ့။အဲ့တော့စီရီယန်ចောင်းသားတွေကိစ္စဟာကျွန်တော်အမြင်ကတော့ပညာရေးကအဆက်ပြတ်လို့မရဘူး။အဆက်ပြတ်ရင်လည်းအဲ့ဒီကလေးတွေကိုအတန်းတင်ပေးလို့မရဘူး။အပြုတ်တို့မှာအခြေခံပညာရေးအတွက်လိုလိုအပ်တာတွေရှိတယ်။အဲ့တော့မိဘတွေရဲ့ choice ပဲ။တော့အဲ့လိုပြောတဲ့အတွက်တချို့စီဒီအန်ចောင်းသားတွေကျွန်တော်ကိုစိတ်ဆိုးခဲ့ပြီးပြီ။ဒါပေမဲ့မတတ်နိုင်ဘူးလို့လုံးကြမှာကျွန်တော်တို့အဲ့ဒါ။စစ်ကောင်စီရဲ့ပညာရေးចောင်းကိုမတက်စေချင်ကျွန်တော်တို့ကဖွင့်ပေးရမှာကျွန်တော်တို့ကလည်းမဖွင့်ပေးနိုင်သေးဘူးလေ။ကျွန်တော်တို့က online လုပ်ရတယ်။တချို့တွေကကြတော့ခလေးတွေကမိဘတွေကလည်းမသိမ်ပေးနိုင်ဘူး။သူကသူပုဂ္ဂလိကပညာရေးလည်းမတက်နိုင်ဘူး
တော့အစ်ကလေးတွေဘယ်လိုလုပ်ကြမလဲ။အဲ့တော့ကလေးငယ်တယောက်ကပညာမသိမဲနဲ့ထားတာဟာစိတ်လေတာ။ကလေးတွေကညံကိုတုံးစီမှာအဲ့ဒါနိုင်ငံတော်အတွက်အများကြီးနေတာလေ။နောက်ကလေးတွေအချုံရွေးကိုအခွင့်အရေးကိုလုံးဝချိုးဖောက်တာဗျ။အဲ့တော့ကျွန်တော်တို့ပြောချင်တာအကန့်အသတ်လေးတွေရှိတယ်။အဲ့တော့ကျွန်တော်ကတော့ကလေးတွေကိုပညာသင်နေကြပညာသင်နေတာကိုကျွန်တော်ကတော့မကန့်ကွက်ဘူးဘယ်လိုနည်းနဲ့တည်တည်ပေါ့စစ်ကောက်စီမှာပဲတည်တည်ကိုယ့်ကိုအိမ်မှာပဲခေါ်တည်တည်ကိုယ့်ကို NUG ဖွင့်လေးထားတဲ့ online ကျောင်းနေရာပဲတည်တည် NUG ဖွင့်ထားတဲ့မြေပြင်ကကိုလင်းလိုနေရာမျိုးမှာရှိတဲ့ကျောင်းနေမှာပဲတည်တည်စစ်ဘေးရှောင်နေရာမှာပဲတည်တည်ယူရီးယားနယ်စပ်မှာပဲတည်တည်ကလေးတွေကတော့စာသင်ရမှာအဲ့တော့ဦးကျွန်တော်အဲ့လိုပြောလိုက်တာနဲ့ဝင်ရေးတော့မယ်ကျွန်တော်သိတယ်ဦးတယောက်ဝင်ရေးပြီ NUG ကိုအပြစ်ရှာနေတဲ့လူကဒါအပြစ်ရှာတော့မှာအဲ့တခုခုတော့လိုဝင်နေတာတော့အမှန်ပဲဒါပေမဲ့ CDN ចောင်းသားတွေနဲ့ပတ်သက်ပြီးပညာဘယ်လိုနည်းနဲ့ဖြစ်ဖြစ်ပညာသင်ကြားနေခြင်းကိုကျွန်တော်ကတော့အပြစ်ဝအားပေးတယ်ကျွန်တော်ကိုအကြံဉာဏ်တောင်းလာတဲ့တူးချင်းအကြံဉာဏ်တောင်းလာတဲ့လူအားလုံးကိုကိုရတဲ့နည်းနဲ့ကလေးတွေကိုစာသင်ပေးပါတောက်တက်ခိုင်းပါလို့တော့ကျွန်တော်အမြဲတမ်းအားပေးတယ်ဟုတ်ပါတယ် online ကြောင်းနေရှိတယ်တချို့လည်းလမ်းမမီဘူးလေတချို့က online တက်ဖို့လည်းပတ်စံမရှိဘူးလေအခက်ခဲတွေရှိတယ်လေအဲ့ဒါမျိုးတွေပေါ့နော်အဲ့တော့ပြောစရာအိမ်မှာရှိတယ်လေကျွန်တော်ဒီနေ့ join မှုအခုစာကိုကျွန်တော်ပိတ်ထားတယ်ခင်ဗျာဘာလို့ဆိုတော့ကျွန်တော်ပဲ AC ပြောခြင်းလို့အဲ့တော့ကျွန်တော်တို့တော့သဘောထား NUG နဲ့မတူဘူးအဲ့ဒီကိစ္စကတော့သူတို့လောက်တာမှားတယ်လို့ကျွန်တော်တခုမှမပြောဘူးနော်ဟုတ်ကဲ့ဒါဆိုကျွန်တော်ဖွင့်ပေးမယ်အော်နိုင်ငံရေးနဲ့တနိုင်ငံလုံးရေးကိစ္စမှာအဲ့ဒီကိစ္စကအလွန်အတန်ရေးကြီးတယ်ဒါတော့လည်းအချင်းကြာလာပြီးဖြစ်တဲ့အတွက်ကလေးတွေပညာရေးရတော့ special စဉ်းစားဖို့လိုအပ်တယ်။ဘာလို့နိနာဝတဲ့အချင်းတွေကိုပြန်ပြီးအစားထိုးလို့မရဘူးလေ။ကလေးတွေအသက်ကြီးလာမှလေ။ကျွန်တော်အခု link ကို share ပေးလိုက်မယ်နော်အဲ link ကနေပြီးတော့ဝင်ပြီးတော့ဝင်လိုက်ပါနော်ကျွန်တော် share ပေးလိုက်ပြီကျွန်တော်ဒီမှာစောင့်နေလိုက်မယ်ဝင်လာလိုက်ပါအတော့အဲ့တော့ဒါကတော့တူးချင်းရဲ့ဆုံးဖြတ်ချက်လိုပဲဖြစ်မယ်အဲ့ဒီတူးချင်းရဲ့ဆုံးဖြတ်ချက်ကိုလည်းကျွန်တော်တို့ကနားလေဘယ်လိုလိုက်ဖြစ်သွားတာလဲတန်လို့ရလိမ့်မယ်တက္ကသိုလ် CDN ကြတော့အရွယ်ရောက်ပြီသားပဲဖြစ်သွားပြီလေတက္ကသိုလ်ပညာရေးအခြေခံပညာရေးမဟုတ်ဘူးအစစ်မြစ်ပညာရေးအခြေခံပညာရေးကလူတိုင်းပညာသင်ရမယ်ကလေးသင်ငယ်အခွင့်ရေးတက္ကသိုလ်ပညာရေးကမသင်ဘဲနဲ့တချို့လဲဘဝကိုဖျက်ဆီးနေတဲ့လူတွေအများကြီးမတူပါဘူးတက္ကသိုလ်ပညာရေးကတက္ကသိုလ်မှာအရွယ်ရောက်နေတဲ့တက္ကသိုလ်ကျောင်းသားတွေရဲ့ choice ပဲနောက်တက္ကသိုလ်ပညာရေးကကျွန်တော်တို့မရှိမဖြစ်ပညာရေးမဟုတ်ဘူးခင်ဗျာတက္ကသိုလ်ပညာရေးကအကယ်ဒမီဖြစ်သွားတာ
တော့မတူပါဘူးเนาะကျွန်တော်လင့်လေးပို့လိုက်ပါပြီအဲ့လင့်ထဲမှာဝင်လိုက်ပါကြည်ဒီတက်ခိုင်းရတာကိုအဆင်ပြေပါလားဆိုတော့ပြေပါတယ်အဲ့တော့ကျွန်တော်ပြောချင်တာအလေတန်းပညာကြီးပေါ့မြန်မာပြည်မှာဆိုတော့အထက်တန်းဒီပညာကြီးကမရှိမဖြစ်ပညာကြီးဗျအဲ့ဒါကဘဝတစ်ခုသွားဖို့လိုတာတက်ကသူကကြတော့သွားဆိုရင်ပေါ့သူ့ရဲ့ဘဝတန်ဘဝရင်ကြောင့်တက်သွားတဲ့ရွေးချယ်တဲ့ပညာကြီးအဲ့ဒါကကြတော့ဒါကံကံရှင်တွေရဲ့ရွေးချယ်မှုနဲ့ပဲဆိုင်တယ်ပူရာကကြတော့ကလေးငယ်တွေမရှိမဖြစ်ပညာသင်ပေးရမယ့်ပညာကြီးမတူပါဘူးအလေတန်းထီလောက်ကတော့မရှိမဖြစ်ကိုစဉ်းစားမဖြစ်ကလေးကိုကြောင်းထားတာပါစာသင်ပေးထားတာပါကလေးကိုအိမ်မှာမထားတာပေါ့ဒါကျွန်တော်တို့လက်ခံထားတဲ့ကလေးသင်ငယ်အခွင့်အရေးပေါ့ကျွန်တော်ဟိုကျွန်တော်တို့အဲ့ဒီကိစ္စတွေဆွေးနွေးရင်တော့သဘောထားကွဲလွဲမှုတွေအများကြီးဖြစ်မယ်တက္ကသိုလ်ကျောင်းသားများကတော့သူတို့ရဲ့ရွေးချယ်မှုပဲဘူးသူနဲ့မှမဆိုင်ဘူးမိဘနဲ့လည်းမဆိုင်ဘူးသူတို့အရွယ်ရောက်နေပြီအဲ့တော့ဒါတို့ရွေးချယ်မှုပဲတက္ကသိုလ်ပညာကြီးကလည်းအချိန်မီးပြန်သင်လို့ရတယ်အဲ့ဒါလည်းမတူပြန်ဘူးနော်တက္ကသိုလ်ပညာကြီးကကျွန်တော်တို့သွားရောမယ့်ဒီမိုကရေစီပညာကြီးမှာအသက်50လေးတက္ကသိုလ်ပြန်တက်လို့ရရမယ်အဲ့ဒီစနစ်ကိုသွားမှာဒါပေမဲ့အခြေခံပညာကြီးဖြစ်တဲ့မူလတန်းအလယ်တန်းကအသက်ကြီးမှပြန်သင်လို့မလွယ်ဘူးအဲ့တော့သူ့အချိန်မှာ तू ကပြီးသင်ရမှာအဲ့တော့မတူဘူးပေါ့နော်အဲ့တော့ကိုယ့်ရဲ့ YouTube ပဲကျွန်တော် Facebook မှာကျွန်တော် link ကို share ထားပေးပါတယ်ဝင်ချင်ရင် Facebook ကနေဝင်ရမှာပါကတ်တုံးပုံလေးနဲ့အဝါရောင်အိပ်ယူပြီး coffee ကွက်အဖြူလေးကိုခြင်ထားတယ်ဘူဘူးကြီးပုံ link ကိုနှဲ့ရမှာပါဒီမူတဲ့ကြံကတော့ကျွန်တော်လည်းမျှော်လင့်ပါတယ်ဒါပေမဲ့ဖြစ်ဖို့ကကျွန်တော်ပြောသလိုပေါ့နော်အချိန်က2လပဲလို့ပြောတာတော့မဖြစ်နိုင်တာတော့ဘာမှမရှိပါဘူးလောကကြီးမှာနော်လေတော်လိုက်ဒီနေ့အချိန်ဒီနေ့ပတ်သက်ပြီးတော့တစ်ကဘာလုံးကစိတ်ဝင်စားစောင့်ကြည့်နေတာပေါ့နော်ကဘာကြီးကကျွန်တော်တို့ရဲ့ရွေးချယ်မှုကိုသူတို့ဘာမှအပြစ်ပြောစရာမရှိပါဘူး။နော်။ဟိုစစ်ကောင်စီရဲ့မတရားလုပ်နေမှုကြောင့်လည်းတိုက်ပြည်သူလို့ပြောပြရဖြစ်နေတာသူတို့သိပြီးသားပါပဲ။ဒါပေမဲ့အင်းနီနာချင်းမဖြစ်ဘူးသူပဲဖြစ်ဖြစ်ပေါ့နော်။ကျွန်တော်တို့ပြည်ပြည်လဲလဲနဲ့အများဆုံးဆိုရှယ်နစ်နာမှုတွေနေတာကိုပဲသူတို့ကမြင်ကျင်တာပေါ့နော်။ဘေးအိမ်ကပူညံမှုညာတစ်ချက်လုံးဖြစ်ပြီးသူတက်တန်မှုဖြစ်နေအင်းနီနာချင်းတွေပဲစိတ်ကောင်းပါမယ်။အဲ့တော့ကျွန်တော်တို့အများဆုံးပြီးစေချင်တာပေါ့အမေဆက်အနာရှင်ကလည်းအရန်ရက်ဆက်တာသူတို့သိထားတာဖြစ်တဲ့အတွက်အချိန်တွေကိုစောင့်ကြည့်နေတယ်ကျွန်တော်တို့ရဲ့အဓိကကျွန်တော်တို့ရဲ့စူးစမ်းအားထုတ်မှုကိုပဲအားလုံးကြည့်နေတာပေါ့ကျွန်တော်တို့ဘယ်လောက်ညီတယ်လဲဘယ်လောက်ထိကျွန်တော်တို့စနစ်တကူကိုတည်ဆောက်နိုင်တယ်လဲလှုပ်ဆောင်နိုင်တယ်လဲပုံမှန်ပဲမူတည်ပါတယ်အဲ့တော့ဟုတ်ကဲ့ပါကလေးဘဝမှာအခြေခံပညာရေးကမဖြစ်မနေသင်ရပါအဲ့ဒါအမှန်ပါအဲ့တော့တော်တော်ခက်တယ်ဒီကိစ္စလေးတော်တော်လေးညဉ့်ညံ့တဲ့ကိစ္စပေါ့နန်စီဒီယန်ရဲ့ကိစ္စကတော့ဒါ NGO အစိုးရကထုတ်ပြန်ထားတဲ့နန်စီဒီယန် policy ကိုကျွန်တော်အပြည့်အဝထောက်ခံပါဝန်တန်းတွေကိုပြောတာပေါ့နော်အဲ့ဒါတော့အပြည့်အဝထောက်ခံပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ပြောစရာကမရှိပါဘူးနောက် CDN တွေနဲ့ပတ်သက်ပြီးကျွန်တော်တို့အထူးအလေးပေးရမှာတွေယူဆရမှာတွေဝန်ထမ်းတွေအလုံးအလုံးပြန်ခန့်ရမှာတွေအခွင့်အရေးတွေပေးရမှာတွေကလည်း NUG policy နဲ့ကျွန်တော် policy အတူတူပါပဲစည်ရင်းသားတွေကအမြဲတမ်းနေနေပါတယ်အဲ့တော့နင်းလာတဲ့အတွက်လည်းစည်ရဲသားတွေဘဝကိုအမှတ်ခံချက်ပေးမယ်စနစ်ကိုကျွန်တော်တို့ပြောင်းဖို့စူးစမ်းနေတာ
တော့စည်ရဲသားတွေအခုနစ်နာတာမှန်နေပြီမဲ့လေသာဘောရစည်ရဲသားတွေကိုကာကွယ်ပေးမယ်စနစ်ပေါ်လာဖို့ကျွန်တော်တို့ကြိုးစားနေတာအခုချိန်မှာစည်ရဲသားတွေနစ်နာတာကျွန်တော်ပြပါလက်ခံတယ်ဒါပေမဲ့အဲ့ဒီစည်ရဲသားတွေကိုအကာအကွယ်ပေးမယ်စနစ်ကကျွန်တော်တို့အခုလိုမှမပြောင်းရင်ပြောင်းလို့မရဘူးဖြစ်နေတယ်အခုကျွန်တော်တို့ UK နိုင်ငံမှာကျွန်တော်စည်ရဲသားကျွန်တော်တို့လိုတာမန်လာတယ်ဥမြန်မာနိုင်ငံအဆိုင်လန်လက်ခံကြတယ်ဟိုအာဖရိကအဆိုင်လန်ခံတယ်တကဘာလုံးအဲ့ဒီလူတွေအားလုံးကဆင်းရဲသားတွေ UK နိုင်ငံမှာဆင်းရဲသားအခွင့်အရေးကိုကျွန်တော်တို့ကလာယူနေတာဘာလို့ဆင်းရဲသားကိုအကာအကွယ်ပေးတာလဲကျွန်တော်တို့ပြောနေတဲ့ဒီမိုကရေစီကျွန်တော်တို့ပြောနေတဲ့အနောက်နိုင်ငံဆိုတာဆင်းရဲသားတွေကိုကာကွယ်ပေးထားတဲ့စနစ်ခင်ဗျအဲ့ဒီဆင်းရဲသားတွေကိုကာကွယ်ပေးထားတဲ့စနစ်ကိုပြောင်းဖို့အတွက်ဆင်းရဲသားတွေကိုနှိမ်ထားပြီးတတိယတကြွယ်တွေနဲ့အာဏာရှင်တွေပဲချမ်းသာပြီးလူပါဝါတွေဒီအနာရှင်စနစ်ကိုကျွန်တော်တော်လန်နေတာဖြစ်တဲ့အတွက်ဂျာကာလာစက်ကူမက်ကူမှာကျွန်တော်ဆင်းရဲသားတွေကအနာရှင်အောက်မှာနေရင်လည်းနင့်နာပြီးသားပဲတော်လန်ရေးသွားနေလည်းနင့်နာအောင်ပါပဲဒါပေမဲ့တော်လန်ရေးသွားလို့အောင်မြင်သွားရင်ဆင်းရဲသားတွေကိုကာကွယ်ပေးတဲ့စနစ်ဖြစ်လာမှာအဲ့တော့အခုနေဆင်းရဲသားတွေနင့်နာတယ်ဆိုပြီးတော့တော်လန်ရေးကိုပုံဖြတ်ဖို့တော့မကြိုးစားပါနဲ့အခုတော်လန်ရေးဖြစ်ဖြစ်မဖြစ်ဖြစ်ဆင်းရဲသားတွေကအနာရှင်လက်အောက်မှာနင့်နာနေပြီးသားအဲ့တော့စည်ရသားတွေကိုကာကွယ်ကာကွယ်ရဖို့အတွက်ကျွန်တော်တို့ကအခုစည်ရသားတွေကိုအကာအကွယ်ရဖို့အတွက်ကျွန်တော်တို့ကအခုဒီစနစ်ကိုပြောင်းနေတာပါဟုတ်ကဲ့မင်္ဂလာပါကြားပါတယ်မင်္ဂလာပါဟုတ်ကဲ့ပါကျွန်တော်အချင်းမလို့နေသူကကင်မရာလှည့်တာဟုတ်ကဲ့ဆရာမင်္ဂလာပါဆရာမင်္ဂလာပါကျွန်တော်မနက်ကအင်းပို့တာတရားကိုပိုကတ်စီတုတ်ပြချတာတရားပါဟုတ်ကဲ့ပါအဲ့ဒါတရားလည်းအားရပိုကတ်စီအဲ့တော့ကြာ။ဟုတ်ကဲ့ပါ။ကျွန်တော်အခုတစ်ချက်လောက်ဝင်ဆွေးနေနေတာတကူပါ။ကြောက်ပေးနေတာပေါ့နော်။အားလဲဆိုတော့ဟိုကျွန်တော်တို့ဒီအခုပြည်စပါဟိုလိန်နေသုံးနေရတယ်မာလာ။အဲ့တော့ကျွန်တော်သိချင်တာဒီ Geneva Convention ရဲ့ Charter ကြီးကမှာအဲ့ပြည်စပါအနေနဲ့သုံးလို့ရမရရဲ့။နောက်ပြီးတော့သုံးလို့မရအောင်ဆိုရင်သူသုံးနေတာနောက်ဆက်တွဲဘာဖြစ်လာနိုင်လဲပေါ့နော်။အဲ့ဒါဆရာဟိုဒီ Geneva Convention နဲ့ပတ်သက်ပြီးတော့ဒီအဲ့နဆက်တည်တယ်ဆိုတော့ကျွန်တော်အဲ့ဒီတစ်ချက်လောက်ပြီးကြလို့ပါ။အဲ့ဒီချက်နေကြည့်ရတယ်။ကျွန်တော်ကနည်းနည်းဆက်ဆက်မသိပါဘူး။ဒီနေ့ပါကွန်ဗက်ရှင်ကျွန်တော်ရှေ့နေလည်းမဟုတ်ပါဘူး။ဒါပေမဲ့ပြည်တွင်းစစ်မှာလေပြန်မသုံးရဘူးဆိုတဲ့ကတ်သက်ချက်ရှိတာတော့အသိပဲ။ဘာဖြစ်လို့လဲဆိုတော့အင်အားကြီးတဲ့လူကကိုယ်အစိုးရကကိုယ်နိုင်ငံသားတွေကိုလေပြန်သုံးပြီးအင်အားသုံးတဲ့ပုံကျဲနေခြင်းဟာဒါစစ်ရာဇဝမှုမြောက်တယ်လို့ပြောထားပြီးသားပါ။ဟုတ်ပါဘူး။အဲ့ဒါကြောင့်လည်းကျွန်တော်တို့ဒီ war crime လို့တချင်လို့ပြောနေတယ်။အဲ့တော့အဲ့ဒီ war crime မြောက်တာဖြစ်တဲ့အတွက်အရေးယူလို့ရလားလို့မေးရင်ဥပဒေအရအရေးယူလို့ရတယ်ဒါပေမဲ့အဲ့ဒီအရေးယူပြီးတော့အဲ့ဒါကိုစောင့်ကြည့်နေတဲ့ mechanism ကျွန်တော်ကဘာမှမရှိဘူးအဲ့တော့ကျွန်တော် war crime အစ်စ်လောက်မပြောနဲ့အခု ICJ မှာဖြစ်သွားတယ်အဲကြောင့်ကျွန်တော် ICJ ကိစ္စကိုကျွန်တော်အဲ့ဒါကိုသိစေချင်လို့ပြောနေတာ ICJ မှာမနေ့ကဆုံးဖြတ်လိုက်တဲ့အတိုင်းအစ္စရေးက genocide မဖြစ်အောင်ပါလက်ဆိုင်ပြည်သူတွေကိုကာကွယ်ပေးရမယ်ဆိုပြီးတော့ကမ္ဘာအမြင့်ဆုံးတရားရုံး ICJ UN တရားရုံးအဲ့ဒီ UN တရားရုံးဆိုတာကမ္ဘာပေါ်မှာနိုင်ငံတကာဥပဒေသားများကိုအငင်းပွားလာရင်ဆုံးဖြတ်ပြီးတော့တခုတည်းသောအမြင့်ဆုံးတရားရုံးအယူခံလက်တက်လို့မရဘူးအတရားဆုံးဖြတ်ချက်အတီးဆုံးဖြတ်ပေးတာတော့အစ္စရေးမလိုက်နိုင်အရေးယူလို့ရတဲ့ mechanism ကုလသမဂ္ဂမှာမရှိဘူးနိုင်ငံရေးရသိခါကြသွားမယ်ဖိအားပေးတာပဲရှိတယ်ဒါကြောင့်ကမ္ဘာကြီးကပြဿနာတက်နေတာတကယ်လို့ICJ ကဆုံးဖြတ်ပြီးရင်ဥမာမြန်မာနိုင်ငံမှာ war crime ဖြစ်နေလို့ ICJ ကဆုံးဖြတ်လိုက်တယ်တို့မို့ကမ္ဘာတရားရုံးတွေကဆုံးဖြတ်လိုက်တယ်ဥမာအာဂျင်တီးနားတရားရုံးကဆုံးဖြတ်လိုက်တယ်ဆိုရင်အမ ICJ ကဆုံးဖြတ်တယ်ဆိုရင် ICJ ကကုလသမဂ္ဂရဲ့အောက်မှာရှိတာဖြစ်တဲ့အတွက်ကုလသမဂ္ဂလုံခြုံရေးကောင်စီကို ICJ ဆုံးဖြတ်ချက်အရာတင်လို့ရတယ်ကုလသမဂ္ဂလုံခြုံရေးကောင်စီကနေတက်ပြီးဆုံးဖြတ်ပြီးတဲ့ဆိုရင်လေအဲ့ဒီကုလသမဂ္ဂလုံခြုံရေးကောင်စီဆုံးဖြတ်ချက်ကိုလည်းမလိုက်နာပြန်ရင်အရေးယူလာတဲ့ mechanism မရှိပြန်ဘူး။ဘာဖြစ်လို့လဲဆိုတော့ဥမာအမေရိကန်ဘက်ကတင်တဲ့အဆိုကိုမလိုက်နိုင်ဘူးဆိုရင်အမေရိကန်ကစစ်ရေးနဲ့ပြန်လိုက်ပြီးလိုက်လို့တာရှိတယ်။ဒါပေမဲ့အမေရိကန်ဘက်ကကန့်ကွက်လိုက်လို့မလိုက်နိုင်ဘူးဆိုရင်တရုတ်နဲ့ရုရှားကအဲ့ဒီမလိုက်တဲ့နိုင်ငံကိုအမေရိကန်ကိုဆက်ကျင်ပြီးစစ်ရေးနဲ့မလုပ်ရဲဘူး။အဲ့တော့ကမ္ဘာကြီးကတစ်ဖက်သက်ဖြစ်နေတယ်။အဲ့တော့နောက်တစ်ခုကဆရာဟုတ်ကဲ့ဆရာကျွန်တော်အဲ့ဒါကျွန်တော်ဒီသဘောပေါက်ပြီ။တခုထပ်ပေးကြတာပေါ့နော် NG ကဟိုကျွန်တော်တို့ဟိုဒီဟိုပါပေါ့နော် legitimate အစိုးရဖြစ်ဖို့ဆိုရင်နိုင်ငံရဲ့သုံးပုံတစ်ပုံကျွန်တော်တို့ဟိုလက်ရှိဟိုနေဒီမှာအစိုးရဖွင့်နိုင်ဖို့အမဟုတ်ဘူးအဲ့ဒါလည်းဂျင်းမယ်ဟုတ်နော်အဲ့ဒါလည်းဂျင်းမယ်ဟုတ်လားဆရာအော်အဲ့ဒါလည်းဂျင်းမယ်ဘာဖြစ်လို့လဲဆိုတော့
တိုင်းပြည်မှာအခုရှိနေတဲ့ဆေးရနာရှင်ကိုမောင်းမထုတ်နိုင်ခြင်းအန်ယူဂျီကဘလို့မှမြန်မာနိုင်ငံတရားဝင်အစိုးရပြည်ကဘာကြီးကအသိမှတ်ပြုမှာမဟုတ်ဘူးဘာကြောင့်လဲဆိုတော့ဘာကြောင့်လဲဆိုတော့သူတို့ကတန်တမန်ဆက်ဆွဲထားတဲ့နေရာအဲ့ဒီတန်ယုံဒီနေရာဒီအားလုံးကိုစစ်တပ်ကလွှမ်းမိုးနေတယ်ဆိုရင်အန်ယူဂျီဘလို့လို့သူတို့အသိမှတ်ပြုလို့ရမှာတန်ယုံအဓိကလေဒါကြောင့်လီဗျာကိစ္စတုန်းကအားလုံးသတိထားမိလိမ့်မယ်လီဗျာကိစ္စတုန်းကဂဒါဖီကိုဆန့်ကျင်တဲ့အခါမှာအမေရိကန်ထောက်ခံတဲ့အနောက်နိုင်ငံထောက်ခံတဲ့အတိမတ်ပြုတဲ့ဒီအတိုက်ခံအစိုးရကဒုတိယမျိုးကိုတန်ယုံတွေရွှေ့ထွက်သွားတာဟုတ်ကဲ့ဂဒါဖီအောက်မှာမကြံခဲ့ဘူးအဲ့တော့အဲ့ဒါမျိုးရွှေ့ထွက်နိုင်အောင်စီယုံနိုင်တယ်ဆိုရင်တော့အဲ့ဒီကမ္ဘာနိုင်ငံတွေကတန်ရေးတမန်ရေးရ energy ကိုထောက်ခံမှာပြောချင်တာကဦးကောလင်းမျိုးကိုအမေရိကန်တန်ယုံရွှေ့လာတယ်ကောလင်းမျိုးရဲ့လုံခြုံရေးကိုလည်း energy ကလေးရဘုံးလာမကျဲအောင်တာဝန်ယူပေးနိုင်တယ်ကောလင်းမျိုးကိုလာမဲ့ဒီအမေရိကန်ရဲ့တန်တမန်တွေကိုလည်းလေပြန်တဲ့အဝင်ထွက်ပြအောင် NUG ကလုံခြုံရေးလုပ်ပေးနိုင်တယ်ဆိုရင်အမေရိကန်တန်ယုံရွှေ့လာမှာဒုတိယမဟုတ်ရင်အမေရိကန်ကစစ်ကောင်စီအောက်မှာရှိနေသူ့တန်ယုံကို तू မရွှေ့နိုင်ဘဲနဲ့ဘလို့မှ NUG ကိုအသိမှတ်ပြုပြီးတော့စစ်အာဏာရှင်ကို तू ပုံကန်လို့မရဘူးအဲ့ဒါဆို तू တစ်ခုပဲ तू လုံမှာမလုပ်မလဲအမေရိကန်ကမြန်မာနိုင်ငံကတန်ရုပ်သွားတာပဲရှိမယ်ဟုတ်ကဲ့အဲ့တော့ legitimacy ကတန်ယုံနဲ့တိုင်းဆက်ဆက်နေတယ်အဲ့ကြောင့်လည်းနောက်ဆက်တွဲသူနိုင်ငံကမှာ NG ကနေပြီးတော့ဟိုဒီတော့ထွက်သွားတဲ့သူတွေ passport မလုပ်ပေးနိုင်သေးတာပေါ့နော်အဓိကကြံစည်အမဟုတ်ဘူးပန်ဦးကြီးက passport မထုတ်ပေးနိုင်တာကတနိုင်ငံတနိုင်ငံမှာဟို passport ကတူကပဲထုတ်ပေးရမယ်နှစ်ဦးထုတ်ပေးလို့မှမရတာအေးပေါ့သူမှအခုကဘာလို့လဲအဲ့တော့ passport ထုတ်ပေးနိုင်တဲ့ပြည်ထရေးယုံကိုစစ်ကောင်စီကစီးထားတာလေအဲ့တော့အေးစစ်ကောင်စီစီးထားတဲ့ပြည်ထရေးယုံ NG ဝင်စီးနိုင်မှ passport ထုတ်ပေးလို့ရမှာအဲ့ဒီအပြင်နိုင်ငံတကာမှာရှိနေတဲ့နိုင်ငံတကာမှာရှိနေတဲ့စစ်ကောင်စီရဲ့တန်ယုံတွေကို NUG တန်ယုံဖြစ်မှလုပ်လို့ရမှာအဲ့ဒါဆိုဆရာနောက်ဆက်တွဲကျွန်တော်တို့လောလောဆယ်ပေါ့နော်ဒီလိုမျိုးအခြေအနေမှာခဏဟိုကျွန်တော်တို့ဟိုမြန်မာပြည်အပေါ်ပိုင်းနဲ့အောက်ပိုင်းနဲ့အဲ့ဒီလိုနှစ်ချမ်းလောလောဆယ်ခွဲတဲ့အနေထားပေါ့အဲ့ဒါကြောင့်ကျွန်တော်တခါတလေပြောတာတွေရှိတယ်လေကိုနိုင်ငံကြီးညာမလားလို့နိုင်ငံကြီးညာမလားလို့ဟုတ်ကဲ့နိုင်ငံတကူကြီးညာလိုက်ပြီးဆိုရင်အဲ့ဒီနိုင်ငံတနိုင်ငံကိုဥမာမြန်မာနိုင်ငံအစိတ်ပိုင်းတစ်ခုကို NUG ကနိုင်ငံကြီးညာမယ်ဆိုပါစို့။ဘလုံးဝလက်ကရင်ကညာမယ်ရှမ်းကဘယ်သူပဲညာညာ။အဲ့ဒါကိုနိုင်ငံတကာကအသိမှတ်ပြုပြီးကုလသမဂ္ဂမှာအသိမှတ်ပြုပေးလိုက်ရင်မြန်မာစစ်တပ်ကအဲ့နိုင်ငံကိုလာကျူးကျော်လို့မရတော့ဘူး။ကျူးကျော်လိုက်တာနဲ့နိုင်ငံတကာကအမေရိကန်တပ်တွေကဝင်တိုက်ပေးလို့ရပါဘူး။အမေကုလသမဂ္ဂဝင်တိုက်ပေးလို့ရပြီ။ထိုင်ဝမ်လည်းမဖြစ်တော့ဘူး။ဖြစ်သွားမယ်။အဲ့ထိုင်ဝမ်လူလည်းမဟုတ်ဘူးထိုင်ဝမ်ကနောက်တစ်မျိုး။အဲ့တော့ဒါမဲ့အဲ့လိုမျိုးဖြစ်ဖို့အတွက်အဲ့ဒီနိုင်ငံကြီးညာဖို့အတွက်ကိုတခြားနိုင်ငံကထောက်ခံမလားဆိုတဲ့ပြဿနာအကြီးကြီးရှိတယ်။ဘာလို့ကုသဘောနဲ့ကိုနိုင်ငံကြီးညာလို့မရဘူးကုလသမဂ္ဂအတိမတ်ပြုပါနိုင်ငံဖြစ်မှာလေ။အော်ကုလသမဂ္ဂမှာအတိမတ်ပြုဖို့နိုင်ငံတစ်ခုဖြစ်ဖို့ဆိုတာသူကလုပ်ငန်းစဉ်တွေရှိတယ်။နိုင်ငံတွေမကန့်ကွက်တာတွေကန့်ကွက်တာတွေဇလန်တွေအများကြီးရှိတယ်လေ။အခုဒါပလတ်ဆိုင်ကအဲ့ပြဿနာပဲလေ။အော်ပလတ်ဆိုင်နိုင်ငံဖြစ်ဖို့အတွက်အာရပ်နိုင်ငံအများစုနဲ့ကမ္ဘာနိုင်ငံအများစု100လောက်ကပလတ်ဆိုင်ကိုနိုင်ငံအတိမတ်ပြုချင်တယ်။ဒါမဲ့ကုလသမဂ္ဂအတိမတ်ပြုပြီးနောက်ဆုံးလူကျုံကောင်စီကိုဖျက်နေရတာအဲ့ဒီမှာပြဿနာဆားပြီအဲ့တော့နိုင်ငံကြီးညာတယ်ဆိုတော့ကိုယ့်သဘောနဲ့ကိုအဲ့ဒီမှာတခုတော့ပြောစရာရှိတယ်တပတ်သက်နိုင်ငံကိုအတိမတ်ပြုလို့ရတယ်ဥပမာအမေရိကန်ကမယ်အတိမတ်ပြုလိုက်ရင်အမေရိကန်ကအဲ့နိုင်ငံကိုကာကွယ်ပေးနိုင်တယ်အဲ့ဒါကတော့ very risk ပဲအဲ့ဒါကတကယ်ဖြစ်လာတဲ့အခါကြာမှာပဲကျွန်တော်တို့ကပြောလို့ရမှာအဓိကကျွန်တော်တို့ရဲ့အခုအများကြီးလည်းရတာကျွန်တော်တို့က good option ကစစ်ကောင်စီကိုစစ်ကောင်စီကိုကျွန်တော်တို့ပြင်ပေါ်ကဆွဲချတာက good option ပဲအနေမြေရတာကကြတော့ကချင်ပြည်နယ်ဘာညာရတဲ့ခါကြတော့နိုင်ငံတကာနိုင်ငံကြီးညာဖို့ဆိုတာကိုကြီးညာတိုင်းဖြစ်တာမဟုတ်ဘူးလေဥပမာဗင်နီဇွဲလားနိုင်ငံဆိုရင်ဗင်နီဇွဲလားအတိုက်ခံတွေကိုအမေရိကန်နဲ့အနောက်နိုင်ငံတွေအစိုးရတွေအသိမှတ်ပြုထားတာပဲဒါပေမဲ့ဘာမှမလုပ်လို့မရဘူးသူတို့အသိမှတ်ပြုပေးထားတာပဲရှိတယ်တရားဝင်အသိမှတ်ပြုထားတာနော်ကျွန်တော်တို့ NUG လိုတော့မဟုတ်ဘူးဒါပေမဲ့အတိအမှတ်ပြုထားပြီးကုလသမဂ္ဂမှာအဖွဲ့ဝင်နိုင်ငံမှာဖြစ်တာဖြစ်တဲ့အတွက်ဗင်နီဇွဲလားမှာအုပ်ချုပ်နေတဲ့စစ်အစိုးရပဲအခုကုလသမဂ္ဂအနေနဲ့သွားနေတာ။ဒါဆိုအဲ့ဒါကြီးကအောင်မြင်မှုကတပြေးပြေးနဲ့နောက်ပြန်ရောက်သွားတာပဲရှိတယ်။အဲ့တော့ဒီကောင်ဒီမားလာဒီစကွေးရောတော့အမြင့်ဖြုတ်မှာရတယ်သဘောမှာရှိတယ်နော်။အဲဘာပါအဲ့လိုသုံးလို့မသုံးပါနဲ့ကျွန်တော်လိုက်မှာတတိဆန်နဲ့သုံးလို့တာကိုကျွန်တော်လက်မခံဘူး။ဟုတ်ကဲ့ဟုတ်ကဲ့နော်။အဲ့သူတို့ဒီစစ်ကောင်စီနဲ့စစ်ကောင်စီနဲ့စစ်အာဏာရှင်ကိုသူတို့နေရာယူထားတဲ့ယုံတွေကကျွန်တော်တို့ဖယ်ရှားနိုင်မှသာလင်ကျွန်တော်တို့ကနိုင်ငံတကာကိုဘယ်သူမှဟိုအားကိုးစရာမလိုပဲကိုယ့်နိုင်ငံကိုကြီးညာမှာ
ကိုနေကူယူလိုက်မှာကိုကနိုင်ငံအသစ်တည်ထောင်ခြင်းမကောင်းဘူးလို့မပြောဘူးကောင်းတယ်ဒါပေမဲ့အခက်ခဲအများကြီးရှိတယ်အဲ့ဒါလေလုပ်ငန်းစဉ်3နှစ်4နှစ်5နှစ်ကြာမဲ့အတူတူအခုပဲရတဲ့နီးနဲ့စကောင်းစီကိုဖြုတ်ချနိုင်တာကအကောင်းဆုံးပဲနောက်တစ်ခုကဒီ war crime ကျင်းရတဲ့ကိစ္စကဆွဆွဲနေတာပဲကျွန်တော်တို့လည်းအခုပြောနေတာပဲဒါပေမဲ့အဲ့ဒါကလေနောက်ဆုံး ICJ ကိုပဲရောက်မှာ ICJ ကိုရောက်သွားတဲ့ခါကျရင်လေကတော့အခုလိုပြဿနာတွေပဲထက်လာမှာဖြစ်တဲ့အတွက်အကောင်းဆုံးဒီကိုကသူ့ကိုစစ်နိုင်အောင်လုပ်ပြီးမှာကိုကိုတိုင်းလက်ရဖမ်းပြီးသူ့ကိုပြေးပင်းမှာကိုစစ်ခုံရုံးတင်လာအဲ့ဒါအကောင်းဆုံးအဓိပ္ပာယ်ရှိတယ်အဲ့ဒီနီးပဲအဓိပ္ပာယ်ရှိတယ်ဘာလို့ channel ဟာကကျွန်တော်တို့အခုမန္တလေးအခု channel ဟာကကျွန်တော်တို့ကမြန်မြန်ဆန်ဆန်ပြီးကျင်တာလေအဲ့လောက်ပြီးနောက်50နှစ်ဒီတရားရုံးဖြတ်တမ်းမှုတွေကျွန်တော်တို့ကမဆောက်နိုင်ဘူးလေပြီးတော့ ICJ ကလည်းကျွန်တော်ကြားပြီးတော့ကတော့သူကဟို case တစ်ခုတစ်ခုတင်လိုက်ဆိုနှစ်ကလည်းရမ်းကြတယ်သူက 1K လောက်ကြားတယ်လို့ကြားမကြားလို့မရဘူးလေဒါတရားစီရင်မှုစနစ်ဆိုတာဆွဆွဲတိုင်းအမိတ်ချရတာမဟုတ်လေတသက်အထောက်အထားကိုစောင့်ကြည့်ရတာလေစီးစေးရတာလေအချိန်သူကဟိုနော်ခြေတရားတယ်သူတို့ဟိုတရားစီရင်စနစ်ဆိုတာဆွဆွဲတိုင်းပြောလို့မရဘူးလေတရားအမြင့်မြတ်တတာပြည့်ဖို့တဲ့နှစ်ဖက်လုံးကစာရွက်စာတမ်းတွေကိုသိချာကြည့်ရမှာလေအဲ့တည်းအချိန်ယူရတာလေကျွန်တော်ပြောသလိုပေါ့ဆရာမဖြစ်ဖို့က3နှစ်နဲ့ဆရာမဖြစ်ဘူးလေ1000နှစ်တော့အချိန်ယူရမှာပဲလေဟုတ်တယ်အဓိကကျွန်တော်တို့ဒီဒီမိုကရေစီဘက်တော်သားတွေကတော့ညှို့ဖို့လိုတယ်နော်ဒီချက်ပို့ပြီးတော့လည်းညှို့ဖို့လိုတယ်ဘာလို့ဆိုဘန်းနိုင်ကြီးလာလေဒီဟိုဒီဘက်မှာလည်းဟိုမဖြစ်တဲ့ပြဿနာတွေနည်းနည်းလေးဟိုဖြစ်လာတယ်တွေ့နေရပေါ့နော်အဲ့ဒါတော့မဖြစ်တာတိုင်းတားတွေနဲ့ရောကျွန်တော်တို့မြန်မာလက်နက်ကင်တွေအကုန်လုံးပေါ့ဗျာစူပါအကုန်လုံးကတော့ညမပို့ပြီးတော့ရှိလာရင်တော့ပိုကောင်းမယ်လို့ထင်တယ်နော်အဲ့တခုကတော့အမြင်ပါပဲကျွန်တော်ရဲ့အမြင်လေးပါနော်ဒီဘက်မှာကြိုကွဲနေမယ်ဆိုလို့ရှိရင်တော့ဟိုဘက်ကလူတွေကပို့ပြီးအားရနေပါတယ်အခုကပြောရမယ်ဆိုရင်ကျွန်တော်တို့ဘန်းနိုင်ကျွန်တော်နီးနေချိန်ပြီးဖြစ်နေတယ်အဲ့တခုကတော့ကျွန်တော်တို့ဘက်ကနေပြီးတော့တတိမူဝါဒကိစ္စလေးဥပမာကျွန်တော်တို့ကဘယ်လောက်ထိနီးနေလဲဆိုရင်နော်ဒါအဲကျွန်တော်ရဲ့ဒါရိုးရိုးသားသားတူတည်းအမြင်ကျွန်တော်ဘယ်သူမှ policy လဲအကူစားပြီးဒါကျွန်တော်ရဲ့အမြင်ပေါ့ဟုတ်ကဲ့ရှင်ဒီမြောက်ပိုင်းမှာမိတ်၃ဖွဲ့ကတရုတ်ကဒါဂျားမဝင်တော့ဘူးဆိုရင်အခုချိန်မှာလာရှိုးနဲ့မြေမျိုးကရလောက်ပြီဟုတ်တယ်ဟုတ်တယ်ဘာလို့စီးရင်အချိန်ဆိုတာသူတို့အကုန်ပိတ်ဆို့တားစီတယ်ဟိုဘက်ရန်သူကပြိုနေတဲ့အချိန်မှာဒိုင်းပြိုမှအကုန်သိမ်းလို့ရတာလीအဲ့ဒါကိုတီးတဲ့အတွက်တရုတ်ကဒီစစ်ကောင်စီဘက်ကလူတွေကတရုတ်ကိုဂျားဝင်ဂျားညားလာဂျားညားပြန်စတာခက်တာလေအဲ့တော့ပြောချင်တာကအဲ့ဒီအချိန်ညော့သွားတာပေါ့သူတို့ဘက်လည်းပြင်ဆင်ချင်ရပါတယ်လူတွေဖြစ်ရတာရမယ်ဒီဘက်ကလည်းတမျိုးဖြစ်သွားမယ်အဲ့တော့အခုအချိန်ဒီအတိုင်းဒါကျွန်တော်တို့ကဆက်ပြီးတော့စစ်ရေးရပဲဖိအားပေးမှသာလေကျွန်တော်တို့လူချင်းနဲ့ပိုင်တဲ့ကိုမြန်မြန်ရောက်မှာကျွန်တော်စိုးရင်တာတခုပဲဗျာအဲ့ဒီစိုးရင်တာအဲ့ဒီဟိုပါတော့နော်ဒီနောက်ပိုင်းမှာမိတ်တွေဒီတရုတ်နဲ့ပတ်သက်ပြီးစစ်တန့်သွားတယ်နောက်ပိုင်းမှာကျွန်တော်ဖြစ်လာတယ်ဆိုရင်ဟုတ်လားကျွန်တော်မြန်မာနိုင်ငံကိုဒီတရုတ်ကတော့ဩဇာလမ်းမရှိတယ်ပေါ့နော်ရှိတော့ဒီအနစ်ဖြက်ပေါ့ဒီမားလောက်အနစ်ဖြက်ချိန်မုန်းတဲ့နေရာမှာအဲ့ဒီအရာကြီးဟိုကြီးမားတဲ့ဟန်တာမျိုးဖြစ်လာတယ်မှာပေါ့နော်အခုကျွန်တော် PDF တွေ NUG တွေပေါ့နော်သူဖွဲ့ပြီးတိုက်စီတိုက်နေတဲ့အချိန်မှာအချိန်ကြရင်ဒီလိုတရုတ်ကအခုနောက်ပိုင်းမှာမဖြစ်ဘူးဆိုလည်းဗျာအခုဒီဩဇာအဟိုပေါ့ညောင်းတယ်ပေါ့နော်ဆိုတော့ဒီမြန်မာနိုင်ငံရဲ့ဒီမိုကရေစီအပြောင်းလဲဒီမျိုးအပြစ်ချုပ်တဲ့စနစ်ပါပါကျွန်တော်တို့ဒီတေးရဲ့ဩဇာရဲ့ပို့ပြီးတော့ဒီချက်ပို့ပြီးတော့နက်နက်နဲနဲပါဝင်လာတော့ကျွန်တော်ဆိုရင်လည်းလုံးဝဖြုတ်ချလို့မရအောင်ဒီပေါ်သူတို့ဘက်ကနေပြီးတော့ဟန်တာမှုတွေကျွန်တော်တို့လုံးဝပြီးခဲ့နေတဲ့အချိန်ကြလို့ရှိရင်သူတို့ဘက်ကနေပြီးတော့ဩဇာအာဏာတွေထပ်ပြီးတော့ပါရီပါလာမလဲအဲ့ဒါကိုသူတို့ဆိုရင်ပါလေအဲ့ဒီအရေးပါပေါ့နော်အဲ့ဒါတခုလို့ဖြစ်ပြီးတရားဘုလို့အင်းနာချင်းနိုင်ငံဆိုတာကဘာဝအင်အားကြီးလေသူအင်းဒီနာချင်းမှာဩဇာရှိလေးပဲ။ဥမာအမေရိကန်နဲ့အင်ဂျင်နာချင်းဖြစ်ရင်အမေရိကန်ကသူ့အင်ဂျင်နာချင်းနိုင်ငံမှာသူလူချင်းနဲ့သူဖြစ်ချင်တဲ့အစိုးရတင်ချင်ပါပဲ။ဟုတ်တယ်။ EU နဲ့အင်ဂျင်နာချင်းဖြစ်ရင် EU ကသူနဲ့အဆင်ပြေတဲ့အစိုးရကိုသူတင်ပါပဲ။သူ့အင်ဂျင်နာချင်းနိုင်ငံမှာသူနဲ့သဘောထားမတူတာဖြစ်ရင်သူကအရေးယူမှာပဲ။ဒါကရိုးရိုးလေးသဘောတရားပဲ။ဥမာဘော်စနီးယားမှာဖြစ်တဲ့အခြေအနေက EU ကသူ့နားမှာဖြစ်တဲ့အတွက်သူအဖြစ်မခံနိုင်ဘူးဥရောပတိုင်းမှာဒါကြောင့်သူချက်ချင်းဝင်ရေးယူပြီးနေသူကဘုံကျဲချပလိုက်တာအဲ့တော့တရုတ်တန်ရုံတော့ဘုံကျဲပလိုက်တာချက်ချင်းဘော်စနီးယားကိုသူတို့ဝင်ပါပြီးတော့နောက်ဆုံးသူတို့လွတ်လပ်ရေးပေးတဲ့အဆင့်ဒီအဲ့ဒါတွေအကုန်ဝင်လုပ်ပြီးတော့အခုဒီ ICC ပို့ချလိုက်တာထူးနီလကောင်းပဲဟိုယူကရိန်းကိစ္စကလည်းဥရောပနိုင်ငံတွေမှာဖြစ်နေတဲ့ EU ကသူ့အနီးအနားချက်မှာဖြစ်တာသူလက်မခံတဲ့အတွက်အခုလိုဝင်တိုက်ပေးနေတာပြောချင်တာကအမေရိကန်ရဲ့အနီးအနားမှာကနေဒါဖြစ်ရင်မက္ကဆီကိုဖြစ်ရင်အမေရိကန်ဝင်ပါမှာပဲဟုတ်ပြီနော်
ဲ့သဘောတရားအရာကျွန်တော်တို့ကကျွန်တော်ရဲ့ပေးထားချက်အရာကျွန်တော်တို့နိုင်ငံဒီကမ္ဘာအင်အားကြီးနိုင်ငံဖြစ်နေတရုတ်ရဲ့အင်ဂျင်နီယာဖြစ်နေတာဒါကျွန်တော်ရဲ့ကုသိုလ်ကံပဲအရှိတရားပဲအဲ့တော့အရှိတရားဖြစ်တဲ့တရုတ်နိုင်ငံကသူ့ရဲ့ကမ္ဘာ policy များအရာတရုတ်ကအရင်လိုအရင်တို့တို့ဘယ်လိုအဩစာအာဏာမရှိတဲ့မော်စီတုံးခေတ်ကဆံပြိုးတောက်တဲ့တရုတ်တော့မဟုတ်တော့ဘူးတရုတ်ဟာကမ္ဘာပေါ်မှာအစ်စ်တန်တစ်ခုနဲ့နော်ကမ္ဘာအင်အားစီးပွားရေးအင်အားအကြီးဆုံးဒုတိယအကြီးဆုံးနဲ့ကမ္ဘာပေါ်မှာ influence ဩစာအာဏာဖြန့်ကျက်လာသောအာရပ်နိုင်ငံကြီးများကပါတရုတ်ကိုအားကိုးလာရတဲ့အနေအားအမေရိကန်နိုင်ငံဥရောပနိုင်ငံများကပါစီးပွားရေးအရတရုတ်နဲ့အပေးအယူလုပ်အားကိုးနေရတဲ့အနေအားရောက်နေပြီဆိုတာကိုကျွန်တော်တို့မပြေဖို့လိုအပ်တယ်ကျွန်တော်တို့အရင်ကျွန်တော်တို့မြင်ထားတဲ့တရုတ်ကအရင်တော့ community တရုတ်ဆံပြိုးတောက်တဲ့တရုတ်ရုပ်မာတဲ့တရုတ်မဟုတ်တော့ဘူး။ကဘာကြီးကိုလွှမ်းမိုးနေပြီ။အဲ့ဒီကကြတော့အဲ့ဒီလိုအင်အားကြီးနဲ့တရုတ်ကသူ့အိမ်ပြည်ချင်းမှာသူမလိုချင်တဲ့ပြဿနာတက်တဲ့အဆိုးရွားတော့သူမလိုချင်တာအမှန်ပဲလေ။အဲ့ဒီအတွက်ကျွန်တော်တို့ကသူ့ကိုနားလည်မှုပေးရမှာ။အဲ့တော့နားလည်မှုပေးရမှာဖြစ်တဲ့တချို့ကိစ္စဒီ NGO ရဲ့ policy ကအမှန်ပဲ။အဲ့ဒီအိမ်နဲ့သွားရမှာ။ကျွန်တော်တို့တရုတ်ကိုဆန့်ကျင်လို့မရဘူး။ဘာဖြစ်လို့ကျွန်တော်တို့နိုင်ငံရဲ့အနေအထားကိုကသူတို့နိုင်ငံဖြစ်နေတဲ့ပြည်ပြင်းမှာရှိတဲ့ဒီစစ်အာဏာရှင်တွေရဲ့အနေထားပေါ့ကျွန်တော်ဥပမာတစ်ခုပြောပြမယ်ကိုဥပမာပေါ့မြစ်ဆုပ်ကိစ္စဆိုပါစို့စာချုပ်ဘူးသူချုပ်တာလားတရုတ်ကအတင်းလာချုပ်တာလားဟုတ်တယ်ညီမပထမဒီဦးသိန်းစိန်နဲ့ထမချုပ်တယ်တရုတ်ကအတင်းလာချုပ်တာလားလို့မဟုတ်မဟုတ်ညီမဘက်ကနေချုပ်တယ်မြန်မာဆိုတော့ကိုပဲလေဟုတ်တယ်စစ်ကောင်စီလုံးသမီးအားလုံးဒီကျွန်တော်တို့တာဝန်ယူရမှာအဲ့ဒါကဘာရဲ့စီမင်းစည်းကမ်းကိုယ့်အိမ်မှာကုမ္ပဏီသားဝင်လောက်တာသူလုပ်တယ်ဆိုပြီးပုတ်ချလို့မရဘူးလေကျွန်တော်တို့ဘက်ကသွားပြီးတော့ကျွန်တော်တို့ဘက်ကတောင်းပြီးသွားချုပ်ထားတာဥပမာကျွန်တော်ပြောချင်တာခဏလေးစောက်ပါဦးအဲ့တော့အဲ့ဒီစစ်ကောင်စီချုပ်ထားတဲ့အဲ့ဒီစာချုပ်အရာကိုနောက်ပိုင်းကျွန်တော်တို့ပြောင်းကျင်တဲ့လူကအဲ့စာချုပ်တက်တန်းရဖြစ်ရင်ကျွန်တော်တို့ဘာမှလုပ်လို့မရတော့ဘူးအဲ့ဒါကအခု NUG အစိုးရပေါ့တော်ဆက်ပြီးအစိုးရကောင်းကောင်းတည်သွားပြီ။ဘာလို့သူတို့အဲ့ဒီစာချုပ်တွေသူတို့ဖတ်ထားရပြီ။အဲ့တော့အဲ့လိုအနေထားရတရုတ်ကမြန်မာနိုင်ငံကိုလာပြီးယူတာမဟုတ်ဘူး။မြန်မာနိုင်ငံမှာရှိတဲ့စစ်ကောင်စီနဲ့အဖွဲ့တွေကတရုတ်ကိုတော့ခေါ်ထည့်လိုက်တာ။အဲ့ဒီပြဿနာပဲ။အဲ့ဒီအတွက်ကျွန်တော်တို့ရှိနေတဲ့အရှိတရားအရာတရုတ်နိုင်ငံရဲ့နိုင်ငံရေးအင်အားကြီးမှုရေကျွန်တော်တို့ပွင့်လင်းလာတဲ့နိုင်ငံမှာကျွန်တော်အင်အားကြီးနိုင်ငံတစ်ခုရေကျွန်တော်တို့အကူအညီရေအဲ့ဒီအတွက်ကျွန်တော်တို့ဒီတရုတ်နဲ့ရန်သူလုပ်လို့မရဘူး။အဲ့ဒီအတွက်ကျွန်တော်တို့ဒီကိစ္စဒီသူတို့ရဲ့ပါဝင်ပတ်သက်မှုတွေရှိနေတာဖြစ်တဲ့ကျွန်တော်လက်ခံပေးရမှာပဲအဲ့တော့ဒီမြောက်ပိုင်းမဟာမိတ်သုံးဖွဲ့ဒီတရုတ်နဲ့သူတို့ပတ်သက်ထားမှုရှိတယ်ဘယ်လိုဖြစ်တယ်ဆိုရင်လည်းကျွန်တော်တို့နားလည်ပေးရမှာပဲသူတို့ရဲ့ရည်တည်မှုဘာလို့လဲမြောက်ပိုင်းမဟာမိတ်သုံးဖွဲ့ကတရုတ်ကိုအာမကူရတဲ့အချိန်မှာဘာလို့သူတို့အာကိုရမှာလဲအဲ့ဒီအချိန်မှာကျွန်တော်တို့ကိုယ်တိုင်ကစစ်ကောင်စီနဲ့နိုင်ငံရေးလုပ်နေတာလေကျွန်တော်တို့နောက်ကျသွားပြီသူတို့ကတရုတ်ကိုအာကိုပြီးသားဖြစ်နေပြီဥပမာဆိုခြင်းလားဒါကြောင့်ဒီအချိန်မှာတရုတ်နဲ့သူတို့ကပြန်ခွာဖို့အတွက်အတက်နိုင်ဆိုသူတို့စူးစမ်းပြီးတော့သူတို့ဩဇာမလွန်ဆိုင်နိုင်လို့သူတို့စာချုပ်ချုပ်ပြီးလိုက်ပြီဒါပေမဲ့သူတို့မတိုက်ပြီမဲ့လေဦးစစ်ကောင်စီကသူတို့ကိုလာတိုက်နေပြီလာတိုက်နေပြီဒါကြောင့်သူတို့နေတိုင်းသတင်းထုတ်ပြန်သူတို့ပြန်တိုက်တော့မှာတရုတ်ကိုလည်းလက်တွေ့ပြတာမင်းစစ်ကောင်စီကဂရိမတီဘူးငါတို့ကတော့ပြန်တိုက်ရတော့မှာသူတို့ငါတို့ကလာတိုက်ပြီအဲ့တော့အဲ့ဒီပုံစံနဲ့ညီတော်မာမိတ်သုံးဖွဲ့ကတရုတ်နဲ့တဖြည်းဖြည်းပြန်ခွာမှာသူသိတယ်တရုတ်ကပြောတဲ့အတိုင်းစစ်အာဏာရှင်နဲ့သူသွားလို့မရဆိုသူသိပြီးသားဒါပေမဲ့တရုတ်ကသူအားကိုးခဲ့ရတဲ့အတိုင်းစားသူအဲ့ဒီအချိန်မှာကျွန်တော်တို့ပြည်တွင်းမှာအဲ့ဒီအချိန်မှာအဲ့ဒီညီနောင်သုံးဘက်ကိုကျွန်တော်တို့အားပေးခဲ့တာမှာမဟုတ်တာသူရက်တီဖို့အတွက်သူတရုတ်နဲ့ပတ်သက်ခဲ့ရတယ်နေဆက်အနေထားရရောစီးပွားရေးအနေထားရရောစစ်ကောင်စီကိုဩဇာလွှမ်းမိုးတာတွေကိုပြောချင်တာကတချို့သောနေရာမှာတရုတ်ကစစ်ကောင်စီကိုဩဇာလွှမ်းမိုးတာဖြစ်တယ်ဟေးဒီဘက်တွေမင်းအပြုတ်မတိုက်နဲ့နော်မင်းအပြုတ်မတိုက်နဲ့ဆိုတော့တာရာလေးကမစစ်ကောင်စီကလှုပ်ရှင်နိုင်လို့လို့မရဘူးပြောချင်တာကအခုတရုတ်ကစစ်ကောင်စီကိုတာရာတဲ့အတွက်ဝါကိုပွိုင်ဘုံမကျဲရတာလीအဲ့တော့ဝါကိုမင်းတို့ဘုံလာကျဲရင်လေဝါကိုပြစ်ချမယ်လေပြစ်လက်မှတ်ကိုတရုတ်ကပေးထားတာလीထိုနည်းလည်းကောင်းမင်းအခုမြောက်ပိုင်းတွေပြစ်ချနေတဲ့လေလက်မှတ်ကအလေးနေပြည်လက်လည်းတရုတ်ပဲပေးထားတာလीတရုတ်ကတစ်ဖက်ကိုသူတို့လှုပ်တာမင်းငါပြောစကားနားမထောင်ရင်မင်းလေပြန်နေကိုငါသူတို့လက်နှစ်ထုပ်ပြစ်ချခိုင်းလိုက်မှာအဲ့တော့တို့ရဲ့ဒီအပေးယူရှိနေတဲ့တမိုင်းချောင်းကိုကျွန်တော်တို့ကလက်ခံပေးရမယ်အဲ့ဒီအရွေးတခုကိုလက်ခံပေးရမယ်ပြီးမှကျွန်တော်တို့ဟာတရုတ်လည်းသဘောကျတိုင်းသားတွေလည်းသဘောကျကိုတော်လန်ရေးလည်းအောင်မြင်ဝင်းဝင်းစစ်ကျူရေးရှင်ကိုသွားပြီးမှတဖြည်းဖြည်းတရုတ်နဲ့ကျွန်တော်နဲ့ဟိုနစ်နာမှုမရှိရလေအောင်အပေးယူလုပ်ပြီးတော့ကျွန်တော်တို့ကဒီစီမံကိန်းတွေကိုပြန်လုပ်ရမယ်ကိုနဲ့ရေရှည်
ဆက်ဆံရေးကိုပြန်သွားမယ်ရန်သူလို့ဘယ်လိုမှမရဘူးဘာဖြစ်လို့လဲအင်းနီနာချင်းနိုင်ငံဖြစ်နေတယ်အဲ့ဒီအင်းနီနာချင်းကလေဩဇာအဲ့ဒီမှာပြောချင်တာကသူကအင်းနီနာချင်းဖြစ်တဲ့ပြင်ကိုယ့်ကိုလည်းဒုက္ခပေးနိုင်တဲ့လူရှိဖြစ်နေတယ်ကိုယ့်ကိုလည်းအကူအညီပေးနိုင်တယ်လို့ကိုယ့်ကိုလည်းဒုက္ခပေးနိုင်တဲ့နိုင်ငံဖြစ်နေတာဖြစ်တဲ့အတွက်တော်တော်တို့ကတော်တော်လေးသတိထားပြီးသွားမှာဒါကြောင့် NGO အခုရည်တည်ပေးထားတာကျွန်တော်ကထောက်ခံတယ်ကျေကြော်ရတယ်မှာကျွန်တော်လက်ခံပါတယ်ဟုတ်ဒုက္ခပေးနိုင်တယ်ဟိုဟာဟိုအကောင့်နဲ့ပေးနိုင်တယ်ဆိုတာလက်ခံတယ်ခုနကညဝိုင်းမှာမိတ်ကတမိုင်းဆက်ဆက်နေပြီဟိုတေယုန်နဲ့ပတ်သက်တာနားလေညဝိုင်းမှာမိတ်အခုချက်သွားတာဘယ်လိုမှဟိုဟာမဖြစ်နားလည်းပြရတယ်ကျွန်တော်စိုးရတာပါလေကျွန်တော်တမိုင်းကိုတမိုင်းအစ်စ်ကိုကိုရေးမှာဗျာတည့်ရမလို့ကိုတမိုင်းအစ်စ်ကိုကိုရေးမှာကိုကန်ကျင်မှာကိုဖန်ပြီးမှာကိုရဲ့အနာကက်တမိုင်းအစ်စ်ကိုကိုရေးနေအချိန်မှာပါตัวลาแห่งตามของเจ้าเจ้าแห่งตามมาแล้วတော့အတုမဖြတ်ရဘူးပြည့်တယ်အဲ့ဒါကိုကျွန်တော်ဆိုရင်မဟုတ်သူမဟန်တာဘူးသူမဟန်တာဘူးဘာလို့မဟန်တာဘူးလဲဆိုတော့အဲ့ဒါကိုကျွန်တော်ဆိုရင်မဟန်တာဘူးဘာလို့တရုတ်မဟန်တာဆိုတော့တရုတ်ကကမ္ဘာစင်မြေကိုတက်လာပြီတရုတ်ကမဟန်တာတော့ဘူးကမ္ဘာစင်မြေကိုသူတက်လာပြီဟုတ်တယ်မော်စီတုံးခေတ်ကဆိုတော့သူဟန်တာမှာဟုတ်ကဲ့ဆရာနော်မော်စီတုံးခေတ်ကသူကကျွန်တော်နိုင်ငံကိုကွန်မြူနီဖြစ်စေခြင်းလို့ကွန်မြူနီပါတီကိုအားပေးခဲ့တာလေရဲဘော်ဖုတ်တန်ကြောင်တို့ရှိနေတာပဲအင်တာဗျူးတွေပေးနေတာပဲဒါမဲ့ तू ကအဲ့ဒီ तू ကိုတိုင်ကတရုတ်ကကွန်မြူနီမဟုတ်တော့ဘူးတရုတ်ကဈေးကွက်စည်းဝါးရေးနဲ့ကွန်မြူနီနဲ့ရောလိုက်ပြီ तू ကရောမွေလိုက်ပြီရောသမမွေ तू လောက်လိုက်ပြီဒါကြောင့်တရုတ်နိုင်ငံထုတ်တက်သွားတာအဲ့တော့ဒါမဲ့တရုတ်ကတခုပြောစရာရှိတာကစစ်အာဏာရှင်ကမြန်မာနိုင်ငံကိုတည်ငြိမ်အောင်မထိန်းနိုင်ဘူးဥပဒေသွင်းချက်မှာတော်တန်တိတ်မလုပ်နိုင်ဘူးဆိုတရုတ်ကတော့တရုတ်နိုင်ငံမှာကိုယ်ပဲစဉ်းစားကြည့်စစ်အာဏာရှင်ကိုမကြိုက်တော့ဘူးကျွန်တော်တင်တာကမြန်မာနိုင်ငံမှာသူနဲ့လည်းအစီအပြေမယ်ပြည်တွင်းမှာလည်းတော်တန်တိတ်လှုပ်ထားနိုင်ပြီးပြည်သူတွေကိုထိန်းထားနိုင်မယ်အဲ့တော့ပြည်သူတွေကိုထိန်းထားတယ်နှစ်နည်းရှိတယ်ဆရာနာရှင်တွေ၃နှစ်တနတ်နဲ့အမိတ်ပေးပြီးအကြောက်တရားနဲ့ထိန်းမှလာကျွန်တော်တို့ပြောတဲ့ဒီမိုကရေစီဆိုတဲ့ပြည်သူတွေကိုနားလည်မှုပေးပြီးပြည်သူစံတာနဲ့အညီပြည်သူကောင်းစားအောင်လှုပ်ထားပြီးပြည်သူတွေကိုအားလုံးချိန်နှက်ပြီးညီမှုပြပြအောင်လှုပ်ပေးနိုင်မလားဆိုတဲ့အစိုးရတံမျိုးရှိတယ်အဲ့တော့ဆရာနာရှင်ကတော့ကျွန်တော်တို့ရဲ့တော်လှန်ရေးဖြစ်လာတဲ့အခါမှာတော်တန်တိတ်နဲ့လုံးလို့မရတော့ဘူး။ဒါဆိုရင်တရုတ်ဘက်ကစဉ်းစားကြချင်တယ်။ဒါဆိုရင်ဟုတ်ပြီဒီလူတွေပို့ပို့ဆိုးလာပြီဆိုရင်ခဏတော့ပြည်သူတွေကိုငြင်းအောင်ထိန်းထားနိုင်တယ် NUG ပဲဖြစ်ဖြစ်နော်ပေါ်လာမယ့်အစိုးရပဲဖြစ်ဖြစ်သူ့ပြည်သူတွေကိုဘလုံးနီးနဲ့ထိန်းထိန်ကျွန်တော်တို့ပြောသလိုရွေးကောက်ပွဲနဲ့ပဲထိန်းထိန်ဘာနဲ့ပဲထိန်းထိန်အဲ့လိုထိန်းလာပြီးတော့ပြည်သူတွေငြိမ်ပြီးတော့သူလည်းစီးပွားရေးလုပ်လို့ရမယ်။သူလည်းမြန်မာနိုင်ငံလည်းအခုလိုဒုက္ခတွေမဖြစ်ဘူးဗျာ။ပြောချင်တာသူ့နယ်စပ်တွေမှာလည်းဘုံတွေမပေါ့ဘူး။တို့စစ်ပွဲတွေမဖြစ်ဘူးဆိုရင်တရုတ်ကမကျေနပ်စရာအကြောင်းမရှိဘူး။ဒီသားတခုကကျွန်တော်တို့တက်လာမယ့်အစိုးရသည်တရုတ်ကွန်မြူနစ်နိုင်ငံနဲ့တရုတ်နိုင်ငံမှာတရုတ်ကိုဆန့်ကျင်နေသောအင်အားစုတွေကိုအာမပေးမိဖို့တော့လိုတယ်။အဲ့ဒါနဲ့ကျွန်တော်တို့ဒီဝေးဝေးနေရမယ်။တရုတ်အစိုးရနဲ့ပဲအမေရိကန်ဆက်ဆံတယ်လို့ EU ဆက်ဆံတယ်လို့ policy ရပဲဆက်ဆံမယ်။တရုတ်ကိုဆန့်ကျင်နေတဲ့လူတွေကိုအမေရိကန်ပြောတယ်လို့တရုတ်နိုင်ငံမှာလူခွေရေးမရှိဘူး။တရုတ်နိုင်ငံမှာလူခွေရေးမရှိတဲ့လူအမေရိကန်နိုင်ငံကနေထိုင်ခွင့်ပေးတဲ့ပုံစံမျိုးနဲ့တရုတ်မျက်စိမတော်မကြတဲ့ဟာကိုကျွန်တော်တို့တက်လာမယ့်အစိုးရကလောက်အောင်တရုတ်နဲ့ပဲပြည်လျောင်နေရမယ်ဒါသူနိုင်ငံသူကိစ္စဆိုပြီးသဘောထားထားပြီးတော့ကိုယ်နိုင်ငံကနေပြီးတော့ကိုယ်ပြည်သူတွေကိုအေးအေးဆေးဆေးနဲ့တရုတ်နဲ့အကျိုးစီးပွားတူပူးပေါင်းဆောင်ရွက်ပြီးပြောချင်တာဟိုနိနာတာလည်းရှိမယ်မနိနာတာလည်းရှိမယ်အဲ့တော့အပြန်အလှန်အကျိုးစီးပွားပုံစံနဲ့ပဲကျွန်တော်တို့ကပုံဖော်ပြီးဆက်ကိုသွားရမှာအဲ့တနည်းပဲကျွန်တော်တို့ကဘာလို့ကျွန်တော်တို့ဒီအိန္ဒိယချင်းနိုင်ငံဖြစ်နေပြီဒါမဲ့ तू ကလည်းစူပါပါပါထိုးနည်းကောင်အိန္ဒိယလည်းထိုးနည်းကောင်ပဲအိန္ဒိယလည်းနောက်နှစ်20 30မှာစူပါပါပါဖြစ်တော့မှာအဲ့တော့ကျွန်တော်တို့ဒီပြည်လေအောင်နေကိုနေရမှာဒါပေမဲ့ကျွန်တော်တို့ကဆရာနာရှင်တွေရဲ့ဒီလှုပ်ထားတာအတွက်ကျွန်တော်တို့ကအင်အားချင်းနေဆိုကျွန်တော်တို့ကအင်အားပြန်ယူရအောင်မှာဥပမာတောင်ကိုရီးယားလို့ကျွန်တော်တို့အင်အားပြန်ရှိလာပြီးပတ်စံလည်းချမ်းသာလာပြီးဆိုအဲ့ဒီချိန်ကျရင်တော့တရုတ်ကိုဟေးမင်းတို့အဲ့လိုမလုပ်နဲ့တော့ဒန်းတူပြန်ပြောလို့ရမှာကျွန်တော်တို့ဒီအဲ့ဒီဒန်းတူအနေထားကိုမရောက်သေးဘူးခင်ဗျဟုတ်တယ်ဆရာတရုတ်ကတော့ဒီကအမှန်တမ်းပြောရရင်တော့ဒီမဟာလာကိုလည်းသူလည်းသိပါတယ်သူကဟိုကောင်းတဲ့လူမဟုတ်ဆိုတာသူလည်းသိတော့သိမှာပဲလေသူကဟို good person မဟုတ် evil person ဆိုတာသူသိတယ်တရုတ်ကလည်းနားလေဒါပေမဲ့လည်းသူနဲ့အခုချိန်မှာကဘယ်နဲ့သိနေလဲဆိုတော့သူအနေဒါတစ်ခုရထားထားတယ်ဆိုတော့ကျွန်တော်မြင်ပြီးအဲ့လိုမြင်ပြီးတာပေါ့နော်ဒါပေမဲ့ဟို NUG ကလည်းအခုတရုတ်နဲ့ဟိုဘာမိတ်လုပ်ပြီးတော့သွားမယ်ဆိုပြီးတော့ဆိုင်မြင်းနဲ့ဟိုကန်ဖွင့်လာတာကြီးကျွန်တော်တို့တွေ့နေရတယ်လေအဲ့တော့ NUG ကတကယ်ဟိုတရုတ်ပြည်နဲ့ဟိုအဆင်ပြေမယ်အိန္ဒိယနဲ့ကောင်းလည်းဆက်ပြီးသိရှိမယ်ဆိုရင်တော့ကျတော့သူလိုပဲတရုတ်ကတော့ဟိုမြန်မာပြည် energy ကုဆောင်မှာကိုလည်းဖတ်မတားတော့လို့မြင်တယ်အဲ့ဒါဆိုရင်တော့ကောင်းပါတယ်ကျွန်တော်တို့ရဲ့အရွေးကောင်းတူလို့ဖြစ်တာပေါ့နော်အဲ့တော့ဟုတ်တယ်ဆရာလက်ခံပါတယ်တရုတ်ကလည်းဒါမောင်းတာလို့နားနေတဲ့အနေထားမှာပဲရှိပါတယ်မဟာလာသူလည်းကြိုင်းနေတတ်တယ်လို့တော့မမြင်တော့ဘူးကလက်ခံ
ဟုတ်ကဲ့သူပါခိုင်ခိုင်ခိုင်လို့ရတယ်ဒါမှရှိလို့ဒါသူကအာနာတီမြေကြီးကိုသူကဆက်ပြီးလိုလာတဲ့ပုံမှာရှိတယ်ဒီဘက်ကကြည့်ပေါ့နော်မှန်ပါတယ်ဟုတ်တယ်ဟုတ်တယ်ကောင်းပါတယ်ဆရာဆရာနဲ့ဆွေးနွေးရတယ်တော်တော်လေးကောင်းတယ်နော်အောင်လဲဆွေးနွေးရတယ်ဆရာဟုတ်ကဲ့ပါစတေးတဲ့ကျွန်တော်လုပ်ချင်တယ်ဆရာကိုကျွန်တော်ဆက်ပြောနေဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ခင်ဗျာနော်ကျေးဇူးပါမင်းမင်းအော်စီပါဗျာကျေးဇူးပါဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါမင်္ဂလာပါအခုလိုဝင်ရောက်ဆွေးနွေးပေးတာလဲကျေးဇူးတင်ပါတယ်ကျွန်တော်လည်းကျွန်တော် like ကိုနားတော့မယ်ကျွန်တော်လုတ်သွားအောင်မှာဖြစ်တဲ့အတွက်ဝင်ရောက်ဆွေးနွေးပေးကြတဲ့လူတွေကျေးဇူးတင်ပါတယ်အဲကျွန်တော်မြစ်မေကွန်းလေးတစ်ခုနှစ်ခုဖြည့်ပေးပါဦးမယ်အေးကိုပြန်ကျင်ပါလေမှန်ပါတယ်မှန်ပါတယ်အေးကိုပြန်ကျင်တာပေါ့မှန်တာပေါ့မှန်တာပေါ့မှန်တာပေါ့ပြန်ရမှာပါပြန်ရမှာပါကျွန်တော်တို့ကအရွေးတစ်ခုကိုတကယ်ရွေးနေတာပါပဲနော်အရွေးတစ်ခုကိုတကယ်ရွေးနေပါတယ်ပြန်ရမှာပါဝင်ရောက်ဆွေးနွေးပေးတဲ့ညီကိုကိုအခုဒီကွန်မန့်တွေရေးပေးတဲ့ညီကိုတွေကိုလည်းကျေးဇူးတင်ပါတယ်အဲနောက်ကုန်းထပ်ပက်ကတော့ကျွန်တော်တို့ကသူ့ဝူကြီးယုံနေရှိတဲ့နေရာကိုတိုင်းမသိရမှာလေအဲ့ဒါမှကျွန်တော်ကပြောတစိတ်တုံရမှာလေအဲသူကတော့ဘယ်နေရာနေခုခံမလဲဆိုတာတော့ကျွန်တော်တို့ကစိတ်ရည်ရတော့ပြောရခဲ့ပါတယ်ချပြက်ကိစ္စမှာပြီးနိုင်ပါဘူးတကဘာလုံးမှလည်းမပြီးပါဘူးအချောင်ရတဲ့လူတွေကတနေရာမဟုတ်တနေရာနေသူကလှုပ်စားနေမှာအချောင်ပတ်ဆိုင်ရနေတာလေဒါအချောင်စီးပွားရေးကြီးလေဟုတ်ကဲ့ပါပြောလို့ရပါတယ်ပြောလို့ရပါတယ်အမြဲတမ်းဝင်ဆွေးနွေးလို့ရပါတယ်ကျွန်တော်အမြဲတမ်းလည်းဖွင့်ထားပါတယ်အဲ့ဝင်ရောက်ဆွေးနွေးဖို့လည်းဖွင့်ထားပါဒီနေ့ကကျွန်တော်အလုပ်ရှိလို့ပိတ်ထားတာပါဒါပေမဲ့နောက်ရက်ပိုင်းတွေကတော့ကျွန်တော်ကလည်းပေါ့အလုပ်ရှိပြီးတော့ဆိုတော့ကျွန်တော်ဒီဖွင့်တာတွေတော့အမြဲမလုပ်ပေးနိုင်ပါဘူးအလုပ်တွေကနေပြောမှဖြစ်တဲ့အတွက်အဲ့တော့ခီးသွားဖို့လည်းရှိပါတယ်ဒါကြောင့်ကျေးဇူးအများကြီးတင်ပါတယ်အခုလိုဝင်ရောက်ဆွေးနွေးပေးကြတဲ့လူတွေကကွန်မန့်တွေရေးပေးတဲ့လူတွေကကျေးဇူးအများကြီးတင်ပါတယ်အော်ပေါ့ကတ်လောက်ကြာချင်ဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါကျွန်တော်ကအကောင့်ရွေးနေတာပါနော်အကောင့်ရွေးနေတာပါကျွန်တော်ပြောပြီးသားဆင်မကြီးကတလန်းချင်းလာနေတယ်ချိုင်းရဲ့ကြီးကလဲနေတယ်မချူရီမီလုံးကြီးကတပြည်ပြည်ပြည်လင်းလာနေပါအခုပါလေကျွန်တော်တို့ကအွေပဲယူနေတာအလုံးလူချင်းနဲ့ပန်းနိုင်ကိုရောက်ကိုရောက်မှာပါအလုံးမင်္ဂလာပါကျေးဇူးများတင်ပါတယ်